아까 영화로 디즈니 덕이 호스트가 출발해. 니아로 덕니가 에라리 전에 최인의 낙자가 출발해. 나 주노 예 아마 출발 주노네 주노 빈센스 아시아 니네 빈센스 니네 낙자가 출발해. 디니 덕이요 너 페이퍼라이 두아로 고 하다가 출발해. 고 하다로 디 나바이만 루티냐라레 디 콘텐츠 라디오 출발해. 두아 두의 콘텐츠요 페이스북 유튜브 저토로 마드나이 말해. 두아 对困难的嘛，对困难的啊，滴龙眼瑞个就表示买困难苗瑞个，主要判定一下，就白说，过带下了没事，别忘。아 오케이 마아 아주 멋있나 아주 그런 모습 그런 모습 자주 하지 마예 저는 그냥 하지 마 그런 하지 않고 소리 에니메 그런 페이스북도 유튜브도 빠져 이게 유튜브에서 인프루먼에 빠져야 돼아 시티 마케팅에 야를 저런 비용이네 대비 말해 예아 다음 저런 자 OK，所以我个他妈无从以 content creation 把个被那困难杀给个。就那个那关系，我稍微心不在焉了。那那些的话，我的 blog 是我的那边记的嘛的，我的 blog 也 beautiful，然后今年差一点在了的。有的啥讲讲，然后关键关系啥了，然后今年不是你August 了嘛，啥比较，有的啥一点。好个，所以个 content creation 老多没咯，个 idea 也咯啊，就差目标没，第 content creation 把个没拉个嘛，个差把个 look 的个。今年我们家都给，把六个手机啊，我就 editing 的都给，那个六个小的我们要，还有 graphic design 我们就都要都给，代表 application 都包起嘛，来小的。internship 的嘛，是吧？现在嘛，有退休哦，也跳了啊，就退休哦，现在嘛，还跳到出版业，我还是一个没有嘛，就发展，writing 你啊，觉得就消费，啊，阿龙应该来的，啊，不喏，content creation 是啥的？啊，对吧？哥，说哥啊，不表我们嘞，因为 content creation 没有像公立嘛，老婆话 OK，我让您看，说，哥，微信我。我对吧？说工单培训我被方法发给那个。今天我不知道为啥呢？就基础班啥不定的，基础班定的呢？今天你搞了基础嘛？你要分数就蛮低，那还叫基础嘛？啥比较？比如说你啥也学不，你再比较，你话低点咯，今天分数就嘛，比如些啥都学不来。啊，好给过，说，啊，我那表格啵，第个底下楼底嘛嘞，大楼开的 content creation by 呢，不代表底下诶楼底大表楼小开的啵。啊，过年呢，你都年尾年尾买啊，呀啦，就不要么，苦一苦年尾看呗。但买个不如，谁没学呗呢？哪没学呢？个不如一个，你都个哪没的苦呗？还打算哪没的苦要楼上比较主打个嘞？第 content creation by 第两个嘛，比较压抑那样。OK，好，啊，接下来我们讲嘞，第年尾看的叫什么啵？屁股，没就跟你一样一样，第一百天嘛，一样一个国家，啊，很小度的，我跟你说，这个地方刚就那 boss 见面面对，对啊，因为国外一天还没来，就还要讲旅游呀，啊，很小的，旅游呀，心里就不一样的，你看嘛，那对就不重要嘛，一年一家自己就不重要嘛，家庭就还意外，另外就是不一样的，OK，都玩你呢，啊，都你哪能那样，就算家里面厉害的不。这种母语是你给写的吧？你写的没加吧？母语必须特别过好读下来。比如讲，比如他也，你发现这些嘛，反正我们说了看看的，给哪一次发表了？他们怎么留的？给给嘛那个发表这些比较嘛？给哪一次照照片里面？啊，给给人家写，反正毛不要这些比较嘛，都特别赞，懂吗？啊，不无聊，别人没激情，但是特别赞。你看的，就比如我们八分，别他妈啥没准备，他妈经常不理解了。就我们过西安的，就那沙田来的，沙田嘛，天天的，啊，不没咋地去的，沙田。OK，个的 video 都里啥也看到啊，个就个变成个啥不？就那个 video 主要几片来个，个 video 嘛，就说公办的嘛，就那公办的就分开呗，分开呗，啊嘛，表演人家个，但是俺们不一样不？一旦是俺们不一样的，不如天天的做啥来个就。you know 啊，就那个，这都是宝马对啊，公司啊，那比如，包括曼尼，包括 review，哎，有个不咯，
ဖြစ်ရင်းငယ်နောက်ပြီးတော့ကိုဘလိုကိုတက်တော့ဘလိုပြောတယ်တိုးတက်မလို့ခဲ့လေဘာဒီစကားတိတ်မပြီးတော့ဟုတ်ကဲ့အဲဒါမှဘလိုပြောမလဲစကားမပြီးတာကတော့တော်တော်အားနဲ့ချက်တယ်မှာပါတယ်ဘယ်လိုပြောမလဲအခုစကားမပြီးလို့အမ်ဘီယိုမဲရအောင်ရှိဘူးလေအခုငါရှုပ်လေအဲငါဘာဖြစ်မှာရိုက်မယ်ငါဒီဟိုဒီဟိုင်းဒီကင်မရာကောင်းလေးရှိမှရိုက်မယ်ဟုတ်အတန်းကြီးအဆုတ်ချနေရမယ်မရိုက်ချင်ဘူးအဲ့လိုကျွန်တော်လာကြောက်ရတဲ့ပြည်များတယ်ဒါကျွန်တော်ဘယ်လိုတွေ့လဲဆိုတော့အားပြားနိုင်တယ်ဒီရောက်ကိုဖြစ်ချင်တယ်စကားမပြီးတဲ့ရောက်တော့တယ်ပေါ့ဆိုတော့တွန်းလိုက်ဟိုကစကားမပြီးဘူးအတိုင်းနဲ့ကျွန်တော်စကားမပြောဘလို face လုပ်ရတယ်ကျွန်တော် subtitle လေးအောက်ကအားလေးထိုးပေးတယ်ဆိုတော့ပြန်လိုက်ပြာစကားမပြီးလို့ကျွန်တော်မစားဘူးဆိုကျွန်တော်အခုလိုလဲကျွန်တော်အောင်မြင်လို့ပြောတာမဟုတ်ဒါပေမဲ့ဒီ media board ဒီလိုနဲ့တည်တာမဟုတ်အဓိကကပြောပိုးပြီးတဲ့ကောင်းအောင်ပြောနေကျွန်တော်ကစကားအခုလိုအញ្ញံနေပို့လို့ရှိရင်အဲ့လိုလုံးဝရေလုံးပြီးစကားမပြရမပြရတော့အရှိကကျွန်တော်တရင်တရင်မပြတော့ဘူးအဲ့လိုဟာမျိုးတွေမပြရတော့ရှိရင်ဒါနဲ့အထင်းကြီးပြောတော့တခါတည်းမှလည်းအမှားပါတော့လေရှိရဲ့အဓိကတော့ဒီပြေပူကောင်းကိုလုံနေရပေါ့တော့အားနဲ့ချက်ကိုလည်းပြောရင်အားနဲ့အားတချက်အဖြစ်တောင်းနေအောင်လေးစူးစမ်းနေဒီမို့ပေါ့လားအဓိကတော့ဒီမို့လို့စူးစမ်းနေအောင်ပေါ့အမှားရပြီးပြီဟုတ်ကဲ့ပါကိုကျတော့အဲကိုဒီ content creation တာအဲ့လောက်ရှိပြီလေကို။အဲ့ဒါလည်းရှိတာပေါ့။ဘယ်နှစ်လောက်ရှိလဲကျွန်တော်ဆိုတော့ August September မှာ November December လောက်မှာ4လကျော်လောက်ရှိပြီပေါ့။အဲ့ဆိုတော့အရင်ကတော့မကြသေးပါဘူး။ဟိုဒီလောက်တာတော့ကျွန်တော်စိတ်ဝင်စားတော့ကြာပြီနောက်20လောက်ပါပဲ။ဒါပေမဲ့အခါတော့ပဲစလို့စဉ်းစားတာ။အဲ့မဲ့မလုပ်ဖြစ်ဘူး။ဒါပေမဲ့နောက်20နဲ့နှင်းအော်ရလာမှာစာပြီးကြောင်းခါဒီဗီဒီယိုရိုက်ပြီဆိုတော့ဒေတာတော့ August September မှာဟိုကနေအဲ့တော့ဒေတာကတော့ရှိပါပြီကျွန်တော်ဟုတ်ကဲ့ပါကိုတော့အဲကိုဒီဗီဒီယို content creation စာလုံးထုံးကအဲဘယ်လိုပြောလဲခက်ခဲတွေရေကြုံသေးရတဲ့ပြဿနာလေးတွေရေနောက်ဘလို့ရှင်ဒီ content creation ဒီလိုအခုလိုလိုရမလဲဒီအဲပို့ပြီးတော့ကောင်းမွန်လာတဲ့ဗီဒီယိုတွေပို့ပြီးတော့အဲအခြေမြင်လာတဲ့ဗီဒီယိုတွေကိုဘလို့ step by step လုပ်ခဲ့ရတယ်ဆိုတော့ချက်လောက်ပြပြပေးပါကိုအစားအိမ်အခုချိန်ထိဘလို့အဲကောင်းတဲ့ဗီဒီယိုတခုဖြစ်အောင် step by step လုပ်ခဲ့ရတယ်ဆိုတော့ချက်လောက်ရှင်းပြအော်ဟုတ်ကဲ့အမ်ဒီမှာဘယ်မှာလို့အခက်အခဲတွေကဘယ်မှာလို့အမိုက်အကောင်းဆုံးရှိတာအခုတည်းတည်းမရှိသေးဘူးဟိုဘယ်လိုဆိုမိုက်မရှိတော့ဘယ်လိုဆိုမိုက်ကိုလုပ်ရမိုက်တည်းကအဒေါ်လာကြီးရဲတက်တယ်ကျွန်တော်စားအပြုတ်ပါဒေါ်လာကြီးကဒီက app ဖြစ်တဲ့အချိန်မှာEVD တတော်ဆိုမဝင်နိုင်ဘူးပြောကိုရီးယား risk လည်းမဝင်နိုင်မဖွယ်ဘူးတဲ့ဆိုအမေဒီရှာလည်းမတောင်းဘူးဆိုတော့ကျွန်တော်ဒါတက်ဖို့ဆိုတော့ကျွန်တော်ရဲ့ဒီ mail တွေ mind တွေပဲကျွန်တော်စကြည့်ပြောခဲ့တယ်ပြောခဲ့ချင်းအဲ့လိုပြဘယ်လိုပြောလဲအဲ့လိုဒီ time ပဲအဲ့လို noise အဲ့လို editing နဲ့ noise တွေကို cancel လုပ်တယ်အားပြီးဘာတွေခက်ခဲရဲဆိုတော့ noise တွေရင်းထားတော့ကျွန်တော်ပြောရင်းနဲ့ဒီဟာအတန်းကြီးဝင်လာတာလို့အဲ့ဒီမှာပြန်ပြီးရိုက်ရတာအဆင်ပြေချက်တွေဖြစ်တာအဲ့ content အလိုမျိုးပါရိုင်းရင်းရိုက်ရင်းနဲ့အလိုဗီဒီယိုနဲ့မြင်လိုက်တာ angle တွေမှားနေတာပေါ့။ဟာရိုင်းရိုင်းနဲ့ဘယ်လိုဖြစ်လဲဆိုတော့ကိုကဒါဒီတိုင်းပြောနေတော့တွေ့ကွာ script နဲ့ကြည့်ပြီးတော့ပြောရမယ်လို့ထားပါတော့တခုခုမှမရအဲ့ဒါကြီးပါ။ထားပါတော့ခုနထားပါတော့မီလီနာတရားလာခဲ့ပါ။အမီလီနာအဲ့အတန်နဲ့အတန်ထောက်ပြောလို့ကမရလို့ရှိရင်အတန်ကဒီကရအမတ်တက်တက်ကလည်းမားနေပြီတော့အဲ့ကြောင်းပြောအမရအဆိတ်တွေပါတူလာတော့စသည်ပြန်လို့ဖြစ်လာတယ်ဘူကောဘယ်လိုလဲဆိုတော့အမရညာပြီးပြန်လို့ဆိုတော့ဒီမစတိကိုတွားကြည့်မယ်ဘယ်အမင်းဒီပါရတွားကြည့်ပထမဆုံးဒီကရင်းမကောင်းအတန်နဲ့ရိုက်ကောင်းတယ်မဟုတ်ဘူးဘာဒီလည်းရိုက်ကောင်းတယ်ဆိုတော့အမပြဆုံးဗီဒီယိုကအဆင်မပြေဘူးတော့တိဒါပေမဲ့ဒီဗီဒီယိုတဲ့နောက်လုပ်တဲ့ဗီဒီယိုကပိုကောင်းအောင်မယ်ဒီဗီဒီယိုကအရင်ဆုံးလုပ်ခဲ့ပြီးအဲ့လိုမှမဟုတ်ဘူးတပုတ်တဲ့တပုတ်ကိုကောင်းအောင်လုပ်မယ်အဲ့ဒီဒီနဲ့ကိုကောင်းအောင်လုပ်မယ်ဒါအတန်တွေကိုလည်းအလိုလိုပါပတ်စံတွေပါဆူပြီးတော့တပုတ်ကိုကောင်းအောင်လုပ်မယ် editing တွေအလိုလိုပါ backend မှာစကားပြောတာဒီ script တွေကိုလည်းကိုကောင်းအောင်ဒီတပုတ်တဲ့တပုတ်တော့ကိုကောင်းအောင်လုပ်မယ်အဓိကတော့အမှားရည်ဒီအဲ့တော့ကောင်းမှရေးတဲ့ဟာကြီးပေါ့နော် account တော့ကောင်းတော့ဝင်ပြန်ရေးနေမှာလေယူမယ်ယူပြီးတော့ပြင်ဆင်မယ်ပေါ့နော်အဲ့လိုဟာမျိုးဆိုရင်တော့ကျွန်တော်ကတော့ကိုကောင်းအောင်လုပ်မယ်ဟုတ်ကဲ့ပါကိုဆိုတော့အခုလိုမျိုးလေအခုက content creation ဆက်လုပ်မဲ့လူတွေတက်ဆိုလို့ရှိရင်ပထမဆုံးအနေနဲ့ဘာလုပ်တင်လဲကိုပထမဆုံးကကျွန်တော် short video လေးထိုင်ကြီးတင်တယ်အဲဒါကတော့ကျွန်တော်ရဲ့အမြင်ရမှာတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော် video အတူတူပေါ့နော် Facebook မှာ Facebook Reel ဆိုပြီးရှိရဲအဲ YouTube ဆိုလည်း YouTube short ရှိရဲ TikTok မှာလည်း TikTok video တိုးလေးရှိအဲ TikTok မှာလည်းတခုပဲပြ video တိုးလေးရကျွန်တော်မြင်တော့ကျွန်တော်ကတော့ဘာလို့ပေါ့နော်အဲအကြောင်းပြောချင်တယ်
ဒီနေ့ကျွန်တော်စိတ်ဝင်စားစရာတစ်ခုတွေ့ထားတယ်အဲ့ဒါကတော့ကျွန်တော်ရဲ့ဖုန်းမှာသူများနဲ့မတူပဲတူးခြားနေရဖြစ်ပါတယ်အားတူးခြားလဲဆိုတော့ကျွန်တော်ဖုန်းမှာ Redmi Game DS ဒီအစားဖြစ်ပေါ့ဆိုတော့ပတ်သက်တာလားအခြားပြောတယ်အဲ့လိုပြော30 35 second ဗီဒီယိုလေးပြီးတော့ကိုကြိုက်တာပြောထားပါတော့မင်းညာမက်ဆီအာအဂျင်တီးနားကပြည်သူဝင်နိုင်ပါတယ်အဲ့အဂျင်တီးနားမက်ဆီအတခုထူးခြားအဲ့လိုမျိုးပါစိတ်နာအကြောင်းလေးတွေ30 second 40 second လောက်နဲ့ခံတီးပြီးတိတိမှတင်တင်းကြီးကတိတော့ဆိုတဲ့အမျိုးကိုတွားရတာအာခရီယာတက်တူအရန်ရှိနေတဲ့ပါတယ်ဒီလိုအများကြီးပြည်ပြပေးတဲ့အဟောင်းကိုပေးတဲ့ပြည်သူတွေအများကြီးပြည်အဲ့တော့တိတော့ပါ I think many of people by the time I do not just want to check. I mean, you know, I said, oh, man, you know, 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 you know,ဘယ်လိုပြောမလဲအဲကျွန်မလည်းတိတော့ပါအရင်ကြိုက်တယ်ဆိုတော့ကောင်းမလေးချော့ကြိုက်တယ်ပေါ်လေးချော့ကြိုက်တယ်အဲ့ဒါကတော့သူ့တွေများတယ်ဒါတော့ဘယ်လိုသိရပေါ့ကောင်းမလေးကြိုက်တယ်ခေါက်တယ်ညောင်းတယ်ဆိုတော့အဲ့အဓိကတော့ကျွန်တော်ကကိုယ့်ရဲ့ activity ဖက်သွားမယ်ဆိုလို့ရှိရင်စိတ်မစားမကောင်းမှုအားလေးတွေလုပ်ရတယ်ပေါ့ okay ဒါကဘယ်လိုဘယ်လိုပေါ့လို့ဆိုတော့အဓိက information မနာလို့ရတယ်အဓိကတိတော့ပါခေခါရအောင်မဲ့မိကလာပါကျွန်တော်ဟန်တာပါဘာတော့လုပ်လို့မရအောင်ပေါ့ဆိုတော့သူတို့က3 second မရတယ် why you do အစားအဝယ်မှာဒီလိုဆွဲဆောင်မှုရှိမှာဟုတ်တခုရှိမှာကျွန်တော်ကဒီလိုရှိထုလို့ကြောက်ဆိုတော့အစားဟုတ်အဲဆိုတော့ဘယ်လိုလဲဆိုတော့အကင်းကြီးအဲတင်ဟာချစ်တဲ့ကြားနေမှာလားဒီဗီဒီယိုအစုံကြီးပါအဲ့ဒီမှာပထမဆုံးအဲ့လိုမျိုးကတိုင်ဆိုတဲ့အမဆောင်းအော့ဖ်နဲ့ပုံဝင်ဝင်ဝင်ပြီးတော့အဲ့လိုဟာမျိုးကအစားအဝယ်မှာစိတ်ဝင်စားဟုတ်တခုဖန်တီးပြီးတော့အဲ့လိုမျိုးကြည့်တော့မှာလုပ်ရင်တော့ဘူးပေါက်ပါတယ်ပေါက်ပြီးတော့ကျွန်တော်ယူရရဟုတ်တယ်ပို့ပြီးတော့ဆက်ဆက်မယ်လက်ချောင်းပြရဟုတ်ခေါက်ကဲဟုတ်ကဲ့အဲကိုဒီ TikTok ကို TikTok ကနေစတော့ဘယ်လိုပြောရမလဲအဲကိုကဗီဒီယိုတိုလေးဗီဒီယိုတိုလေးရိုင်းရိုင်းနေမှာကိုကဒီ Facebook ပေါ်ရော YouTube ရောက်ခဲ့ပါဘောကိုဆိုတော့အကို TikTok မှာကိုအကိုကြုံသေးရိုက်တက်တာလေးပါလေးရှိတာကိုကိုဗီဒီယိုဆက်ဆက်ရိုက်တော့အာ TikTok မှာရှိပါဘော TikTok အကွေစားတမျိုးကြီးပြောရတယ်ဘယ်ပြောမလဲအကယ်၍ဒီလေးဟာဘယ်လိုပြောရည်ရည်လေးပေါ့ကြောက်တယ်အာဒီလေးဟာ TikTok စာပေါ့ TikTokအဲ့ TikTok ကလည်းအကောင့်တွေပါလေဗီဒီယိုတွေအကဲဒီနေ့ကဗီဒီယိုစိုက်တည်ပြီလေအကောင့်ကအဆင်မပြေဘူးဗီဒီယိုမရအောင်ဆိုအကောင့်တက်တာပြောင်းလိုက်ထဲကောင်တင်လိုက်ဘာလို့လဲဆိုတော့အဲ့လိုမျိုးလေ TikTok ပြေပြီးတော့အားလေးအတိုင်းပက်တယ်အဲ့ TikTok အကောင့်တွေဖွင့်နေဟာယူ view တို့ပြီးတယ်ပေါ့ဆိုတော့ဘာဖြစ်လဲတခါလေရတော့ကြာ TikTok ကဗီဒီယိုကလည်း view ကောင်းနေပါဒါပေမဲ့ like တွေပါလေကျွန်တော်အတွေ့အကြုံကတော့ like တွေပါလေကောင်းနေလူတွေကြည့်ရတိုင်းပဲ view မပေးဘူးပေါ့အဲ့လိုမျိုးကဘယ်လိုဖြစ်လဲဆိုတော့ share ဘန်းဆိုတော့အဲ့လိုမှတ်ကြုံပြခဲ့ရပါတော့အဲ့တော့ဒီခါလေးလည်းဗီဒီယိုကောင်းတာလည်းပြမရတာလည်းရှိတယ်ပေါ့နော်အာကျွန်တော်ကြုံပြခဲ့ရတယ်ဒါပေမဲ့အာဒီလိုနဲ့အစီအစီပါတယ်ဒါကတစ်ခါလေးပေါ့နော်အချို့ချို့ကအဲ့လိုမှမျိုးပေါ့ link နဲ့ချလို့မရတာအဲ့ပြီးဘယ်လိုမှန်းချို့ကတော့အဲ့လိုမကောင်းတာလည်းအများကြီးရှိတယ် link ဖြစ်တာလိုက်ဘန်းခင်ရတာတို့ပြီးပြရတော့ကျန်တာအဲ့လိုမှမျိုးဒီများကြီးအများကြီးရှိတယ်ဒါပေမဲ့ကျန်ကောင်းကိုကျွန်တော်ကသိမဖြစ်ခဲ့ဘူးအဲ့လိုပေါ့အခက်ခဲရတာအများကြီးရှိအဓိကဘန်းခင်ရတာပေါ့တချို့ကအဲ့လိုခွေးရအကောင့်တွေမြင်လို့ဘာမှတိုင်မဲ့အကောင့်တွေဘန်းနေဝန်ဒီပေးတယ်နှစ်ခါတော့လေးခါပြက်တက်ကြည့်ဖြစ်တယ်အဲ့လိုမျိုးဝန်ဒီပေးခင်ရရင်ကိုယ်ကောက်တော့မကောင်းဘူးပေါ့ဆိုတော့အဲ့လိုဟာမျိုးကြည့်ဒါကြောင့်ကျွန်တော်တို့ကပြောမလဲ TikTok မှာပြောလို့ရှိရင်အကောင့်တခုတည်းနဲ့ဘယ်တော့မှမထားနဲ့ second အကောင့်တတိယအကောင့်စသည်အကောင့်တွဲလေးထားဒါကဒီကောက်ဘန်းခင်ရရင်ဒီကောက်သွားမယ်စသည်အလူလူဆွဲပေါ်တော့ပေါ့အဲ့လိုဟာမျိုးလေ့လို့ရပါတယ် TikTok ကတော့အဲ့လိုမျိုးပြက်တာလေးလို့ရှိဟုတ်ကဲ့ပါကိုဆိုတော့ TikTok ကနေရောကိုဘယ်လိုပြောရမလဲဒီဟို YouTube လိုမျိုးပတ်စံနေပါပြီလားကို TikTok ကအဲ့ဒါမြန်မာနိုင်ငံတော့မပေါ့ဘူးပေါ့နော် Time မှာတော့ Star ပြလို့ရတော့တည်ရယ် Star ပြလို့ရတယ်ဆိုတော့ Star ပြလို့ရ Filter Fan နေပါတော့မြင်အောင် Filter Fan ရနိုင်တယ်ရှင်းနိုင်ငံတော့ရှိတယ်အဲ့ဒါနိုင်ငံကြီးတွေအမေရိကန်ပါဘူးလို့ပါတိုင်းမဲ့အဲ့ရတဲ့နိုင်ငံတော့1 million 2 million view လို့တော့မှာ100 dollar 200 dollar လောက်ပဲရတယ်ဆိုတော့ TikTok ကပြောရရင်ဒီ interview အဓိက YouTube တို့ Facebook တို့မှာ Instagram တို့ monetize နေရတော့ပုံပေါ်အစီအစဉ်လာတယ်ဒီလိုလေဒီလိုကညီမနိုင်ငံတော့သိမရအောင်တော်ရုံမရအောင်ပေါ့အဓိက brand တူနဲ့အားလုံးပါပေါ့အဓိကတော့ brand နဲ့ collab ကိုပြောမယ်အဲ့ချက်တွေမှာအသာရေးရှိရလေဆိုတော့အသာ Huawei ပါဆိုလဲအဲ့လိုမှမဟုတ်ပါ Huawei Beefy အတခုပါအဲ့တော့အားကြတယ်ဘာဒီကလည်းဒီဟာပါဖြစ်တဲ့တရှိနဲ့ဘာတို့ကအဲ့ဒါတခုပဲရှိတယ်အဲ့ဒါဒီမွေငွေတွေရရပေါ့ brand တခုတော့ပဲတော်ပါ
TikTok ကရော TikTok ကကြာကိုကို Pro မလုပ်လောက်တော့ပဲအဆင်ပြေမှာပေါ့နော်ကိုတို့ပြောတာကဘူးဘူးမလုပ်ဘူးကြာအဆင်ပြေပေါ့အဲ့ဒီလိုကျွန်တော် Facebook လို YouTube လို Twitter ကိုအဲ့လိုအောင်ကျွန်တော်အလုပ်ပါမယ်ဟုတ်ဟုတ်ကဲ့ပါကိုဆိုနောက်တစ်ခုကတော့ဒီ Facebook ကနေပေါ့ဟို Facebook ကနေဘယ်လိုပြောရမလဲကျွန်တော်အဲကို Service Video ဆိုတော်တော်နာမည်ကြီးသွားရဲ့ Facebook ပေါ့ Facebook ကနေအဲဟိုလေကျွန်တော်လည်းတော်တော်ကြည့်ပါတယ်ကိုယ်က motivation ပေးပါ Mr. B ကိုကြည့်ပြီးတော့ motivate ပါပေါ့ so Facebook မှာကြာတော့ Facebook ရဲ့ algorithm TikTok algorithm ပါกว่าလဲကို TikTok ကပေါ့ဘူးလေ TikTok ကကျွန်တော် interest based ပဲဟာအရှိတ်ခံပေါ့လား Gary V ကို correct make ပြောနေ Gary V ကိုကြည့် Gary V Gary Vaynerchuk Gary V ကိုပြောနေတာသူက interest based ကိုအရှိတ်ခံကကိုကအကောင်မလေးတွေကိုကြိုက်လို့ရည်ရယ်။ကိုကောင်မလေးတွေပဲလက်ပေးတယ်ကွာ။အကောင်မလေးပြီးအဲ့လိုမျိုးလှတဲ့ကောင်မလေးကြည့်တယ်။လှတဲ့ကောင်မလေးတွေပဲတက်ချင်တယ်။အဲ့လိုပကတဲ့ဟာလေးပဲတက်။ကိုက K-pop တွေပဲကြည့်နေချင်း K-pop ပဲတက်တယ်။သူ့ရဲ့ algorithm algorithm မှာသူ့ရဲ့ music ပါ။ကိုကကောင်းတဲ့ music တွေ၊ music video တွေကြည့်တယ်ပဲ။အဲ့ music video တွေတက်။ဆိုတော့ဟုတ်တယ်။ Okay, interest based ကိုအခြေခံတဲ့အတွက် clear ပေါ့ပို့လို့ရတယ်။ကိုကဒါစိတ်ဝင်စားတာ။အော်ဒီ video တွေကဒါလေးကြည့်တယ်ဆိုတော့ဒီဟာမျိုးတိုးပို့ပေးလိုက်တယ်။အဲ့တော့ပြောရရင်အဲ့ Facebook ကကြာတာဖြစ်တယ်ကိုအကောင့်ကိုပြွင့်တယ်ပေါ့မှုခက်တယ်ဒီလိုမှာအကောင့်ကိုပြွင့်ပြီးတော့လို့ရှိအခုတက် video ပို့ပေးတယ်ဆိုတော့အလိုလိုပေါ့ဖို့တွေ့တယ် Facebook မှာအလိုမဟုတ်ဘူးအရင်ပါတယ်ပုံမှန် view တွေပါတယ်အဲ့တော့ဘာဘာလို့မသိဘူးအလိုမှာရှုပ်တရုပ်ဝင် video ရောင်းတယ်သူက Facebook မှာ suggestion ပေးတယ်ပေါ့နော်အဲ့လိုမျိုးပြောကြတယ်သူက ask to you ဆိုပြီးပေါ်လာတဲ့ view မှာအားမျိုးလေးများများရှိလို့ရှိအဓိကတော့1 minute view ပေါ့နော်ကိုအာလူတွေကကိုဗီဒီယိုစိတ်ဝင်စားမယ်ပေါ့စိတ်ဝင်စားမယ်ဆိုတော့ recommendation ပေးကြတယ်ပေါ့လူတွေအဲ့လိုဟာပေးပေးပေးနဲ့ဖြည်းဖြည်းသားတာအဲ့လိုဟာမျိုးอ่ะကြီးกว่าတယ်ပေါ့နော်အာဂရီဒမ်ကတော့ကျွန်တော် TikTok ကိုမကြိုက်တယ်ဒါပေမဲ့ Facebook ကအာဂရီဒမ်ကတော့အရေးကြီးမကြိုက်ဘူးဟုတ်ကဲ့ပါကိုဆိုတော့အကိုက Facebook ကနေလူတိလည်းများတယ်နောက်ပြီးတော့ follower ကလည်း Facebook မှာတဲ့ဘယ်ပြောမလဲအဲကောင်းနိုင်တာတခုတရှိရပေါ့ဆိုတော့အကို Facebook ကနေပြီးတော့ဒီ video ဆက်စတင်တော့အဲ့လောက်ကြီးအဲပြောရမလဲ viewer တွေပါအဲ့လောက်တော့တိတ်များခဲ့ပြီပေါ့ဆိုတော့ဒီ video ဘယ်လိုပြောရမလဲကို video တပုတ်တင်မလဲတရှိမှာကိုယ့်ရဲ့ပြောရမလဲ follower တွေပါရဲ့လုံးဝတိုးတက်သွားပြီးတော့အဲ့လိုဟောဘယ်လိုလုံးဝအဲဘယ်လိုပြောရမလဲလုံးဝဘယ်လိုနာမည်ကြီးသွားရပေါ့နေချင်းညာချင်းအဲ့လိုမျိုးပြောရမှာပေါ့ဆိုတော့အဲအကိုဒီ video တွေပြင်ဆင်တဲ့အခါမှာအကိုဘယ်လိုတွေအဲအဲကျိုးသားလေနောက်ပြီးအတက်ဖို့အတွက်ဘာဖို့အတွက်ကိုဘလို့ဘယ်နည်းလောက်ချိန်ယူရလဲကိုဒီလိုကောင်းမွန်တဲ့သူတပူဖို့အတွက်အရင်အရင်ပေးရမလို့ခွေးပါလို့ idea ပေါ့ဘယ်ကြောင့်ပြောမလဲ street ရပထမတော့ကျွန်တော်ရေးပုံစံတိုက်ပြောင်းမယ်ကျွန်တော်အလုံးကောင်းစုရေးလိုက်ရပေါ့ဆိုတော့အဲကျွန်တော်အခုရေးမယ် script ကိုကျွန်တော်ပြောပြမယ်ဆိုရင်ကျွန်တော်ခါတာနိုင်ငံမှာအခုဘက်မှာ already အပိုင်းမပေါ့ဗျအပိုင်းမပါတဲ့ခေါင်းလေးတယောက်ပဲအကြောင်းကိုပြောရမှာအဲ့တော့တော့ကောင်းနေပွားနေနိုင်တယ်။ဟောရေးပြီးကျော်ကိုကဘာပွားနေသေးနေတာလဲပေါ့ဒီဘက်နဲ့ဘယ်လိုလုပ်ပေးမလဲ။ UI ကိုပေးမယ်။အဲ့ဒါ script ရေးပေါ့။ browser script ရေးဘယ်လို reset လုပ်ရလဲ။ script ရေး reset လုပ်တယ်။ reset လုပ်ပြီးတော့ script ရေး။အဲ့ဒါကဘာအမေမိနေတော့ဆက်လိုက်မှလည်းတော့ကြာရင်အနေဆုံးအဲ့ရေးရေးပြီးကျွန်တော်ဘာလုပ်ရလဲဆိုတော့အဲ့မှာကို script ရေးပြီးကျွန်တော်ရိုက်ရတယ်။ရိုက်မယ်ဆိုရင်ရိုက်ရတဲ့အတွက်ကျွန်တော်ကတော့10 minute လောက်ရေးဖို့အတွက်နိုင်ခွက်လောက်ချိန်ပေးရတယ်ရှိတယ်။9မိနစ်လောက်ပြီးတော့တနားအဲ့ဒါကြာဆိုတော့အဲ့လိုလိုက်ဒီမြရတာတို့တကူအိမ်ကြီးလဲရတာဒီမှာတန်းချလို့ရတာလူကြီးတကူပေါ့နော်ပြီးမှငါရောက်တော့တော့ပြီးနေအတန်းကြီးထထွက်လာတာငါ့ဒီအများကြီးထွက်လာရင်မရက်နေရတာတို့အဲ့ဒါတွေစောင့်နေရတာအစင်မပြေနေပါရက်ရတာအဲ့လိုဟာမျိုးတွေအများကြီးဆိုတော့အဲ့လိုဟာမျိုးတွေဒီမှာလည်းအခုပြီးရတယ်အဲ့ဒါနောက်တစ်ခုပြီးရက်ပြီးပြီးရက်ပြီးဆိုအဲ့ဒီလောက်ရတယ်အဲ့ဒီလောက်ကြတော့အားလုံးနေဆိုတော့အဲ့ဒီကြာအမြဲတမ်းဘောကအဲ့ဒီလိုဖြစ်နေတယ်။ဟိုဆက်တိုင်တဲ့တွေကကိုယ်ရင်တော့ cross set တိုင်တွေပြေးပါသူပြေးဆိုတော့အဲ့ဒါကြီးအတွက် sound design လုပ်ရတယ်။အဲ့ edit လုပ်ရတယ်။တော်တယ် laptop မှာ edit တာဆိုအဲ့လိုမှမင်းများရှိရောလုပ်ရတယ် view တွေတိရတယ်။ unit ရှားရယ် unit ရှားရယ်ပေါ့တော့များရှိရယ်။နောက်ကြတော့ upload လုပ်အဲ့လိုဘာရှိတယ်ဆို upload လုပ်တာမှာ copyright meaning ပြီးတော့တရှိချင်းရှားရယ်ပြုံးမှာ edit ရအရှိကြလို့မဲ့ edit ရ30လောက်ကြာရယ်။ဟိုဟာနဲ့အားလုံးပါရယ်အရှင်းတော့မင်းကြာရနေဆိုကျွန်တော်တလင်းနာနဲ့ဆားရအင်္ဂါနေ့နဲ့ဆားရပြီဆိုပြီးတလင်းငွေနဲ့ငွေလေးတော့ပြီကျွန်တော်တလင်းငွေနဲ့ချက်တာညပိုင်းပုံပြီးတော့နေနေဆိုတော့ငွေလေးပြီးတော့လုပ်ပြီးအဲ့ဒါတော့တမ်းလေးလိုပါတယ်အော်အဲ့ဒီတော့ပြီးပြီဆိုတမ်းလေးလိုပါတယ်တမ်းလေးလည်းအချိန်ကြည့်ပေးရအောင်ပေါ့အဲ့ဆို step by step process ကမင်းတမို့လို့လည်းအများကြီးကြာဟုတ်ကဲ့ပါကို
So ago the script ye wo wo script wo twa ja ro ko belo reset lou le ko tcha ko video le pyan chi ya tcha lou dai video chi la da mo ko ko script ko ba tan ko lai cha ya la ko ya ro chi ba video le chi ya le google wikipedia google ba google in ju ya me ba google ju ya ma main cha ya da lai cha pyo belo a chan yi le a chan yi ma ja cho jet de lo ma mo chan lo ba a lo mo ba lo Okay, ba go. The khali jai na ko ye twi mien le ri ko ye lo pyo am le ko ye tin kin le naw pai pi naw pai le ma ma lo ba yin go. Ba le ba lo sa ho di chin lo jwa twa di pi lo de ka ba jwa di chang lo pyo de. Di chang lo pyo lo ni pin wa di ba di ka ba lo. Ni chan ni ye chang lo pyo de. Ni chan ni chang pyo pi lo si pi bi le. A ba. A lo mo ya di ke ma di ho di ha ba ya me so jwa ba le pyo. No pi wa ba le pi ya. အခု activate တခုကိုရပါအောင်ကျွန်တော်ကမလုပ်ပါဘူးဒီလိုဆိုတော့အဲ့မှာကျွန်တော်အသွေးကိုထည့်ပြရတယ်အဲ့ဆိုတော့တော့ဒီကအကြောင်းကနေစက်ပြီးကြောက်လာအများကြီးအဲ့ဒါပါပဲအာဒီပြောရမှာဒီစက်ပြီးတော့အများကြီးအဲ့မဲ့ကျွန်တော်ဒီနေ့မပြီးဘူးဒါကျွန်တော်လုပ်ချင်တာဒီမဲ့ဒီလိုဆိုနောက်မှာသိရကျွန်တော်အသွေးကိုအားနောက်ဆုံးပိုင်းမှာမြဲထည့်အဲ့တော့ကျွန်တော်ရဲ့ program နဲ့ content style ကိုပြောပြရတယ်အဲ့တော့ထည့်တာလည်းဒီများနဲ့ feature အောင်လဲပါအဲ့ဒါကွာလည်းမပြောရင်ဒါကတော့မတွေ့အိုင်ဒီယာရုံးလေးရှယ်လို့ရှယ်လို့ဒီနောက်ဆုံးမှာဖြည့်ပြရအောင်အတိုင်းစကစနေချာပေါ့အဲ့လိုပြောမှာပေါ့အာဟုတ်တယ်အဲ့လိုစနေချာလို့ရတဲ့ဖြစ်ပေါ့နော်အဲ့လိုမျိုးဒီမှာအတိုင်းအဲ့လိုမျိုးကြောင်းပြောမယ်ပေါ့ခုနကကာတာနိုင်ရဲ့အဲ့လိုဟာကြောင်းပြောမယ်ဆိုရင်အာပါမောင်းရဲ့နောက်မှာမြေကွန်ပါမောင်းရဲ့ဒီလိုဟာမျိုးဒီကွန်နက်စတိုင်လေးပေါ့စကစနေချ
level တွေကိုဘာလို့အဲတည်တုံလဲကိုအဲဘာဖြစ်စီတုံလဲဆိုတော့ကျွန်တော်ဖုန်းတယ်ကျွန်တော်ကြည့်တယ်ကင်မရာဝင်လိုက်ဘူးကင်မရာနဲ့ကျွန်တော်ဖုန်းရတာကိုကြိုက်တယ်လေဒီကဘယ်စရှိနေအောင်ကင်မရာကြီးပေါ့တော့အင်းဟော iPhone တွေဘာလို့ဝင်လိုက်လဲဟောကင်မရာကိုကောင်းတယ်အဲ့ဘာရှိတယ်ဆိုတော့ main light ရှိတယ်ပြီးတော့ပြောရရင်နောက်တစ်ခုကเออบานี่เด้ชื่อโอ้ไมค์ที่เราไว้ได้ไมค์เนี่ยโคตรมาละมาละนี่เราอะไรนี่เอออันนี้เราไว้ได้หาได้ชื่ออะไรเนี่ยไม่เอาอูจนนั้นคือได้ชื่อไว้มาอูโดเสร็จไกลเนี่ยลุกอยู่อะไรนี่เว้ยชื่อนายชื่อไอ้เว้นไหนชื่อเว้นไหนดีมาอันนี้อ่ะอูลุกได้ที่ไปได้อันนี้อ่ะเว้นไหนที่ชื่อไนติงอ่ะอะไรนี่เราไนติงเราไม่ต้องบิกินาอะไรเออเอาลุกโจยอ่ะโอเคครับကျောင်းအကိုဒီကိုကဗီဒီယိုလိုက်တယ်ဗီဒီယိုရိုက်ပြီးလို့ရှင်အကိုဗီဒီယိုတပုတ်ကိုပြကျွန်တော်တို့အများကြီးရိုက်လို့ရှင် short clip လေးဆက်ကဲအော်သမနေစာဆက်ဆက်အော်အဲ့လိုပုံစံရိုက်တယ်ဆိုတော့အကိုဒီလိုသမနေစာအတွက်ဆိုရင်ကို9နိုင်လောက်ချိန်ရိုက်ရတယ်ကိုဒီကိုကဘယ်လိုတခါလေးကြာရင်ကိုကစကားမဝါတို့ရထွက်သွားတာအဲ့လိုဖြစ်အဲ့လိုပုံစံမျိုးဖြစ်သွားတယ်ဆိုတော့ဟုတ်တယ်အရှင်တို့ပြရရပါဆက် clip တစ်ခုဟာတူဟာပီတာရောက်ပြီးတော့အတက်စစ်ရှင်းနေရမယ်မင်းနေတာတယောက်ဖြစ်လာပြီมีเนี่ยอ๋อทาวายบ่โอเคทาวายอะเดจอะมาเนี่ยบ่อะเซตเซอะหนูบ่ขาวเนี่ยมาตะคามามีขาวเนี่ยอะหนูเจ๊ยออกตัวแล้วอะหนูเจ๊ยเนี่ยอะเซตดูบ่อะเซตดูอะบ่มาเลยบ่เสร็จเปลี่ยนอยู่ลองเซตเปลี่ยนอย่างขาวกว่าอะแล้วไปเปลี่ยนแล้วอะอะชิ้นก็จ่ายเปล่าอ่ะโหบี้มาหน้าผิดป่ะหนูว่าบี้อ่ะดูไปแค่ตัวอ่ะแต่ไม่ผิดหนูว่าซี้เตยไปถ้าออลงเนี่ยตะนี้ว่าอะมันง่ายบ่ဆိုတော့အတိအကျမပေးရရေလို့အေး10မိနစ်ထပ်တော့ဘယ်10မိနစ်ပြီးရဲမယ်ဆိုနိုင်တော့မပေးရအနည်းဆုံးအဲရဲအနည်းဆုံးပေးရတယ်ပေါ့အော်9 10မိနစ်9မိနစ်ဆိုတော့ပြောမယ်ပြောတနာနိုင်လို့ပြရတယ်အဓိကတော့ကဲပါကိုအဲလို့ဘယ်လိုပြောရမလဲအတန်တစ်ခါတည်းအတန်မှားသွားတာတော့ကိုယ့်ရဲ့ဘာပြောတဲ့ဘဝမှားသွားတော့အဲ့လိုမေ့သွားတစ်ခါတည်းမေ့သွားတာပဲဖြစ်တယ်ပေါ့ဟုတ်တယ်လို့မျိုးပေါ့ဟုတ်ပါရှိအောင်ကောင်းနေကင်မရာပြောရတယ်သူပြောရတယ်မတူဘူးလားအခါကျကင်မရာကြီးကြည့်ဟာတက်မဲ့ပြီးဟာဒီကောင်းကြီးကဘာပြောနေရတခါကျအဲ့ဖြစ်တယ်အဲ့နဲ့အခုဒီဟာကိုကြည့်ပြောနေတာလည်းအခုဒါလူတွေပဲပြောရရင်အခုလူတွေကြည့်နေဘယ်နည်းကြည့်လဲအလူကြီးရှိမှာမကြည့်နေဘူးအဲ့လိုဟာမျိုးကြည့်နေပါလားဆိုတော့ဟုတ်ကဲ့ပါကိုဆိုတော့နောက်တစ်ခုကတော့ editing ဘိုင်းပေါ့ editing ဘိုင်းကလည်းဒီကိုယ့်ရဲ့ view ကိုတခြားလူတွေပေါ်ပြီးတော့စိတ်ဝင်စားလာအောင် infrared ပို့ဖြစ်လာအောင်အတွက်အရေးကြီးတဲ့အပိုင်းမို့ဆိုအခု editing ကိုကြာတော့အခုဘယ်လိုလုပ်လဲကို
ပါကွန်တနဲလောက်တာလားဖုန်းနဲလောက်တာလားလို့လို့ဒီကျွန်တော်ကအဲ့ဒီတင်ကိုတော့ဘာပါတော့တော့ကျွန်တော်ကလက်တော့အဲ့လိုပြင်ကြအဖတ်မင်းစမလို့အဲ့ creation စမလို့ခင်ဗျာအဲ့လိုဗီဒီယို edit တွေစတင်နေပါအေးကြော်လုပ်မယ်လို့ဆုံးမရချရတယ်မာတရားပြောလို့တည်အာဘာမှကြည့်ကြည့်ကြည့်နေပြီးတော့ဘောကကျွန်တော် edit အခက်တယ်ပြောကြည့်နေကြတယ်ပြောအာခက်ခက်ညာဖောက်တော့ရက်ခက်တယ်ကိုကြည့်တယ်ခက်တော့ပါမယ်တော့အားလည်း professional မဟုတ်ဘူးဟောဆိုတော့ဟောအဓိကတော့ပြောရဲအဲ premium pro ဖုန်းနဲ့ပြောရဲပေါ့ကျွန်တော်ထင်ပြောတာ premium pro တက်ပြီးတော့ quality တော့ပိုကောင်းတယ်ပေါ့ထက်တယ် quality ကို view quality ကတော့ပိုကောင်းတယ်အရှင်းတော့ပိုပြီးရတယ်အဲ့လေးတခုတော့ရှိပါတယ်ဟောဟုတ်ကဲ့ပါကိုဆောနောက်တစ်ခုကတော့ video ရဲ့ thumbnail ပေါ့ thumbnail ဆိုတာလည်းဒီ video တခုလုံးရဲ့အတူလိုပြောမှာအတက်လို့ပြောလို့ရပါလို့ဆိုတော့လူရအရင်ဆုံး video မကြည့်ခင်တော့ thumbnail ကိုရင်စားပေးရဆိုတော့ကိုဒီ thumbnail ကို edit တဲ့နေရာမှာကိုဘလို့ဒီကို video နဲ့ဆက်ဆက်မှုရှိအောင်ပြောလို့လေကိုအဓိကကတော့ဒီလာတော့ဒီလိုလာလဲဆိုတော့ညကြည့်ရအဲညကြည့်ရကြည့်ရတဲ့မှာလိလာရတော့တမန်ရလို့လို့လေသူကဘလို့ကိုထူးချမယ်သူကောင်းတယ်လို့လို့မလုပ်ဘူးဆိုတော့အဓိကကတမန်ရတော့မှလည်းလိုရလို့ရပူတည်လာတော့ဟုတ်ကဲ့ဒီဟာလေးညရဆက်လုပ်တယ်ပေါ့တော့အာဏာရတဲ့ YouTube YouTube video တွေကဘလို့လဲသူကတမန်ရအဓိကကြောက်အဲတမန်ရသူကတမန်ရကိုဘလို့ဒီရတမန်ရကိုပေါ့အာမေကြီးကအိုးဒီလိုညားရရင်တမ်းနဲ့တော့မလုပ်ဘူးအကောဘလို့ရဘလို့တိုင်တယ်လူတွေစိတ်ဝင်စားအဲ့လိုဟာမျိုးပြီးနေလုပ်တော့ပါဆိုတော့အခုမှလည်းအဲ့ကွာလဲစကင်ကြလို့လုပ်တာဟုတ်တယ်အနောက်ကအယောက်လေးတွေဘလို့ပြောတယ်အဲ့လိုဘလို့မဲ့အဲ့ဘယ်နိုင်အဲ့လိုမှအနောက်ကအယောက်လေးအယောက်လေးနေတယ်ဟွာလေးတွေတော့မှအဲ့လိုဟာမျိုးတွေလုပ်ရောအပုံခုပဲပြေတယ်ဆိုတော့အဲ့ဆရာမြေချပြီးလုပ်လို့မရဘူးအဲ့စိတ်မနာပူဆိုင်ဟွာလေးအဲ့လိုဟာမျိုးတွေပေါ့အဲ့လိုဟာတော့အဓိကတော့အဘီရီဗီယိုနဲ့ဆိုင်ရင်ပေါ့အဲ့တော့ဒီမှာအတော့အာညစုတင်တဲ့ဗီဒီယိုမှာဆိုအီကမတ်ပါတီကြောက်ပါအပုံလေးနဲ့ကိုကဒီမတ်လုပ်နေပုံစံနဲ့အလန်းနေကြောက်ဆက်လန်းနေကြောက်ပြောအဲ့လိုတခုအဲ့လိုမျိုးလေးလောက်တာပေါ့နော်အဓိကပုံစံ shop မှာလောက်တာပေါ့အဲအဓိကတော့အနေပုံစံ shop နေပေါ့တီယူလိုရယ်ပေါ့နော်အာအဓိကပုံစံအဲ့လေးရပါကျွန်တော်အဲ့လိုပေါ့အာအဲ premium လို့အဲ့လေးလာတော့ပုံစံ shop မှာစနေတာနဲ့အဲ့ညခုဂျိုင်းလေးနေတာဒီဟာကိုလုပ်ဖို့တော့27ပုံဒီတယ်ပေါ့တော့ဒီစာရိုက်တာ27မှာစပြီးတော့နေပါတယ်ဘော်ဒီကတွေကလည်းဘောင်းရယ်ကလည်းကြားနေမှာပုံပုံကြည့်ရတယ်အဲ့တော့အကြောင်းမှမအောင်တင်ပြရတယ်မန္တလေးကဆွတ်ချတင်ရအများကြီးဆိုတော့အဲ့ဒါကြောင့်မတင်ပြဘူးပြတိုင်းမှာပူရနေလာတင်တယ် digital screen ရမနေတိုင်းဘောင်းရယ်ကမန္တလေးကိုတော့နိုင်ငံကြောက်ကိုပြေးတယ်ဒီကိုလည်းအသက်တင်တာသူတို့မရှင်းနိုင်တော့ပါသူတို့ဘိုင်းလုပ်တယ်ကိုပိုင်းတိတယ်ဆိုတော့တိတယ်ပါဘိုင်းကိုပိုင်းကြည့်တယ်တိတယ်ဒီနဲ့အင်ဒီနိုဒီလိုဟာရတော့အချိန်ကတော့ဒူလာနဲ့မဆိုဘလူးဘူးတိထားတယ်ကျွန်တော်လည်းတိလာတိတာအခုလည်းတိမှာအခုအောက်မှာအချိန်ရဲ့လူပဲဖြစ်လူပဲဖြစ်အဲ့လိုဟာမျိုးတွေတိကိုတိထားတဲ့အစကေးတူတွေရဲ့မပါဘူးပေါ့ကဲပါကိုအဲဆိုတော့ဟိုဒီ Facebook မှာဒီ description ရေးရတယ်ပေါ့ကိုယ့်ရဲ့ video ရဲ့ title ပေါ့ဒါကလည်းဘယ်လိုပြောရမလဲလူက video မကြည့်ခင်အရင်ဆုံးဒီ description ဖတ်တာဆိုတော့ဒီ description ရေးရတဲ့နေရာမှာကိုဘယ်လိုအဲစဉ်းစားလေကိုကိုဘယ်လိုပြောလဲဒီတို့ရေကို impression ကိုကြားအောင်ပေါ့ဒီလိုကြည့်ရတယ်အဲဒီကတော့တို့ကဒီမျိုးပေါ့ဘယ်လိုပြောမလဲအဲကျွန်တော် promote support တဲ့ပြည် Mr. Beast ပေါ့ Mr. Beast ပါပြောရရင်အတမ်းမင်းကြောက်လဲတမ်းမင်းရေးရဲ့အဲ့ဒါပြီးတော့ title ကြောက်လဲတင်းတင်းပေါက်သွားလို့ရှိနေပေါ့အတမ်းမင်းတော့ကြောက်ပေါ့တော့မကြည့်မှာမဟုတ်ဘူးဒီ view blog ပေါ့ဆိုတော့ Mr. Beast ရဲ့အောင်မျိုးရှုဝဲရှုအရှုလူရဲ့တော့ရှုဝဲရှုဆိုတော့ဘူးချာချာပေါ့ဆိုတော့အဲ့လိုအရှုပ်ဝကျအဲ့လိုတိမသားမဲ့တိုက်တယ်မျိုးဆိုအဲ့လိုဟာမျိုးအပေးလိုက်တယ်ပေါ့အပေးပြီးတော့တမ်းနေမှာဆိုတော့အဲ့ပေါ့အဲ့လိုပြောတဲ့အချိန်မှာအဲ့နေလေးဘိုင်ရင်းလေးပေါက်သွားတော့ကျွန်တော်ဗီဒီယိုထဲမှာအောက်ဆုံးမှာအဲ့နေလေးပေါက်သွားတော့အဲ့လိုမျိုးအဓိကကတော့လူတွေတိမသားမဲ့တိုက်တယ်ခုဘဝစဉ်းစားတတ်လို့ပဲပေါ့မနေ့ကလောက်ကိုချင်းမီဗီဒီယိုကြည့်မလားအဲ့ကတ်တိုးဘီလီယံနာဆိုတဲ့ဟာမျိုးအဲ့ကတ်တိုးဘီလီယံနာတော့ဒီကမှာဆိုစိတ်မသားတော့ပေါ့ကတ်တိုးဘီလီယံနာဆိုတဲ့ဟာအဲ့ဒီပြည်လိုပြောရလို့ဆင်းနေတော့ဒါခက်တဲ့တော့ YouTube ခက်တဲ့ခက်တော့တုတ်ပြင်နေတော့အဲ့လိုဟာမျိုးလေအပွားကြီးတာဒီတော့ဒီမှာဒီခုအဲ့လိုမျိုးပြဒါလေးကလည်းဘယ်လိုမလဲအစဆိုတော့ဘယ်မှပြည်တော့ဘယ်လိုလိုညောင်းတာအခုကြည့်ပြီးတော့ဘယ်လိုလဲအဲ့တော့ဒါကြောင့် YouTube ဘာရသူ့ကဘယ်လိုရေးကြလဲအခြားဒီမှာနေမှာ creative vibe ဖြစ်ရှိရဲ့ပြောရရင်တော်လေးတော့ကောင်းတယ် creative vibe ဖြစ်ရဲ့အားလုံးရှိရဲ့ပေါ့ဒီတဲ့သူတို့ဟာရအခုကောင်းတာပေါ်တာပြောတော့ဘာလို့ဆိုတော့အခြားကောင်းတယ်လူအများကြီးပါတယ်အဲ့လိုဟာမျိုးလေးတို့ကြောင့်ဘယ်လိုရေးလဲကိုကဘယ်လိုရေးလို့ချနိုင်လဲတင်ညာမြင်ညာကြားကြ
များကြီးအားလုံးကိုယ်တိုင်တော်လေးတာဖိတ်ရည်ဆိုတာဒီကတော့တိုင်ဖိတ်တယ်ကျွန်တော်ဖိတ်တာဒီကအဆက်လို့ဖြစ်ပေါ်လို့ပေါ့ကိုယ့်ရဲ့အဓိကတနေ့ချင်းနေတယ်အာလေးသားကြာပို့ကိုအလုပ်ခိုင်းရင်တင်းရတယ်ပေါ့ဒါ inspiration ဒါတော့ကိုယ့်နေပြတော့ကျွန်တော်ကျွန်တော်ကဒီလိုလေပြောတာ copy ဒါမှားနေဖတ်လို့ပေါ့ copy ပေါ့အားလုံးကမစတင်လိုက်တဲ့အားတစ်ဆိုတဲ့စာအုပ်တို့ရှိတယ်သူကဘယ်လိုဖြစ်ပါ့ဒီအာတစ်တွေဟိုအာဒီမတီယာဘူး copy union ရ SP union ရ Jimmy Cojimmy အိုင်ဒီယာကဘယ်တော့မှမဖြစ်တော့ဘူးတောင်းနေတဲ့အောင်ငံကြရနေဆိုရင်ကော်ပီယူတာမဟုတ်ဘူးသူကကြည့်လို့လေဒါကြည့်နေဒီကွဲပြောက်လို့ဒီဟာတစ်ခုအရှင်းငယ်ပြီးလို့တော့ကော်ပီဆိုတာမရှိဘူးဟုတ်အားလုံးကဒီအိုင်ဒီယာတစ်ခုပါနေပဲဒီတစ်ခုပါပဲလာရဲဟာခါရဲကြောင့်ဒါအင်စပီရေးရှင်တွေပြောကြည့်ရအောင်အတိုင်းအိုင်ဒီကိုကော်ပီတာအောင်ပြောတိုင်းကော်ပီတာမဟုတ်ဘူးဒီကြောင့်အင်စပီရေးရှင်တွေအဲ
ဟုတ်တယ်ဟုတ်တယ်အကိုအဲတို့ပြမလဲ copy တာပေါ့မင်းမင်းဗီဒီယိုရဲ့တင်ကြီးက copy ထားပါပါညာဆိုပြီးတော့ဟုတ်ဟုတ်တယ်ဒါမှဘလို့လဲဆိုတော့ဒီဘလို့ပြောမလဲဗီဒီယိုတစ်ပုဒ်ကကိုကဒီ Mr. B ကြောင့်သိနေဆိုလို့ရှိရင်ပဲဒါပေမဲ့ကိုပြောတဲ့ target ကမတူလေကိုက Mr. B ရဲ့ကောင်းကွက်ပုံပြောမယ်မကောင်းကွက်ပုံပြောမယ်သူဘာလို့ချမ်းသာမှာလဲ Mr. B တယောက်တည်းနဲ့အများကြီးပဲပြောလို့ရတယ်ဒါပေမဲ့သူတွေက Mr. B လို့ခဲ့တာနဲ့မြင်သမားကြီးက copy ထားတာပဲဘလို့ပြောရမလဲအဲမင်းသမားကြီးကကိုချာအဲ့လိုပေါ့အဲ့လိုသွေးမြင့်နေပေါ်လာကြတာပေါ့အဲ့တော့တယောက်တယောက်တော့မတူပါဘူးအဲဟုတ်ဟုတ်အဲ့နောက်တစ်ခုကတော့အဲကျွန်တော်နောက်ခုမေးချင်တာ upload တင်တာပေါ့ဒီကိုတို့ဒီ Facebook ကနေ video upload တင်ရရင်နောက်ပြီး monetization ဆော့ရှောက်ရယ်ပေါ့ဆိုတော့အကိုဒီ monetization အကို monetization အောင်အောင်ဆိုလို့ရှိရင်ဘယ်လိုလုပ်ရလဲနောက်ပြီးအဲ့ Facebook upload တင်နေရတော့ဒီနိုင်ငံ location နဲ့ဆိုရင်ရော monetization အောင်ဖို့အတွက်အခြေအနေရှိလားအာမြန်မာနိုင်ငံ location နဲ့ဆိုရင်တော့မဖြစ်နိုင်ဘူးအော် 0% ပေါ့နော်ဆိုတော့အဓိကတော့ပြောမလဲတော်ရည်ဒီအောင်ကနိုင်ငံသားမှာအသိရှိလို့တယ်ဘာသူကကိုယ်ကဗီဒီယိုကုပေးဆိုတော့ကိုက admin ရအောင်ရေးလို့မရဘူးကွာကို monetization straight at တူပေါ့ကွာ Facebook မှာလုပ်လို့မရအောင်နိုင်ငံသားကလူကကုပေးလို့တင်ပေးမှာကိုက page မှာဘာလို့မပေါ်ဘူးလို့မရပဲနိုင်ငံသားကတင်ပေးမှာကိုက instagram ရအောင် instagram ရအောင် 10k accessor follower လို့လည်းဒါတော့ 60k minute view လို့တယ်ပေါ့နော်ဆိုတော့အဲ့လိုမှမလို့တယ်လာမလို့ဒီမှာတော်ကိုလည်းရှောက်နေရတယ်နိုင်ငံသားကသူကဒီမှာတင်ပေးမှာကိုကလည်းပတ်သက်ရကိုကကိုနိုင်ငံမှာကိုနေပြီးအရင်ကတော့ရတယ်ဆိုတော့ကိုကမရဘူးဒါကြောင့်သူကတင်ပေးမှာရအဲ့ဒီမှာလည်းအပံမင်းအောင်ခေါ်စားပြီးကြည့်ရယ်အထိုင်းဝင်ပြီးတခုပဲစားပြီးအများကြီးပဲပေါ့ဆိုတော့အဲ့လိုတွေပါတယ်မှာလည်းအဲ့လိုမှမဟုတ်ရင်အဲ့လိုရတယ်ဆိုတော့အဓိကတော့မပြောမနဲ့စားပြီးတော့ရှိရယ်အဲ့ဒီနိုင်ငံသားကလည်းအဲ့လိုမဟုတ်ပါတော့ကိုတင်ပေးမယ်လို့ပြောတော့ဘယ်လို upload လုပ်မယ်လို့ပြောတော့ရှိရင်တော့အစီအစီရဲ့မင်းနဲ့ YouTube တံကိုခတ်တယ် YouTube မှာဆိုအဲ့လိုကိုယ့်ကိုယ်နေရတဲ့ location ချိန်ပြီးတော့ရတယ်။အာ Facebook ကအဲ့တကူကနည်းနည်းလေးပါပြည်တယ်။နောက်ပိုင်းမှာ Facebook ကဆက်မှုပေးတာ YouTube ထဲအဲ့အဲ့ဒီတကူကရှိရပါတော့။အဲ့ဒါနောက်ပိုင်းဆိုတော့ YouTube က YouTube Facebook ကိုနည်းနည်းလေးရောက်လာတယ်ဖြစ်တယ်။အဲ့ဒီတော့ YouTube ကိုကြိုက်တယ်။ပြောတော့ဒါပေမဲ့ဘာမှနိုင်ငံကပြောမလဲ။သူက VPN ခံမအောင်ဟိုပတ်ကြရတယ်။ဟာဖြစ်တာလေ။ဆိုတော့သူကအဲ့တော့ဘယ်လိုလဲတင်လဲအဓိကoffice မှာကြည့်ရရင်ကောင်းဆုံးပေါ့တော်လည်းပြောနေတယ်ပေါ့ဆိုတော့အင်းနေကောင်းရင်အဲအဲ့လိုမှမျိုးတော့ကျွန်တော်ပြောနေပါတယ်ဘယ်မှာနေရအတွက်ပေါ့ဟုတ်ရင်ပြောနေမှာကြော်ဖောက်ရတယ်အရင်လုပ်ရှုတယ်နောက်လာရင်ဒီနောက် maybe 3-4 years ကတော့ official model ကြီး Facebook ကိုယူပါတယ်စွတ်တော့ပါတယ်ပြောနေတယ်ပေါ့ဆိုတော့အဲ့လိုမှမျိုးပြောနေပါတယ်ဟုတ်နိုင်ငံကွာကြော်အားဆိုတော့အလုပ်ရှုတာနောက်ပြီးတော့ service တွေပါနေဆိုတော့လည်းပို့ရှုပ်သွားပါပေါ့နော်အဲကိုကလည်းတော့မြောက်သူ့ကိုဒီပီလေးတင်ပေးပါအောင်ဒီစာလေးတင်ပေးပါအောင်တော့ပြောနေရတယ်ဆိုတော့ကိုကလည်းအဲကိုရတာပတ်စံဟိုဟာနည်းနည်းနဲ့အဲသူ့ပြန်ပေးရတယ်ဆိုတော့ပြောရမယ်သူတမ်းမာဆန်တော့ပြန်မယ်ကိုရရဆိုတော့အဲ့လိုပြင်နေတယ်ဟုတ်တယ်ဘောမများချပြတော့ဒေါ်လာတတော်တော့တော်ရီဟောင်းနေတာလို့ရတယ်ရင်ပေးရတာဟိုဘာလဲမဟုတ်ပဲဒါလေးကိုပြည့်ပေးနေရတယ်အဲ့ဒါအဆင်ပြေဘူးပါအဲ့ဒီမှာအဓိကအဲ့တော့ပြောရအေးဒီဒီ operation ကြီးအဓိကတော့အဲ့အဲ့လိုနဲ့ဖန်ပါတော့အပြင်မှာဘယ်လိုမျိုးပေါ့ဒီနဲ့တွေ့ရတယ်ဘယ်လိုမျိုးဟောဒ်မန်ဘန်ကြီးပေါ့လောက်အောင်လဲပါတယ်တွေ့တာပေါ့ဒီခုရောမီကိုတော့မရဘူးငယ်ကြရပြီပါကြည့်လိုက်မစ္စတာဘီစ်မော်ဒယ်လေးတွေ့ရတယ်မီကိုအကုန်လုံးကြည့်ရအမြင်တွေသူက branding ရှိရယ်အမြင်တွေမှာဆိုသူက branding နေနဲ့ပတ်သက်နေအားကြီးရတယ်အားပြီးမစ္စတာဘီပါကရှိရယ်မစ္စတာဘီ shop ပဲရှိရယ်ဒီနေ့မှာသူ့ဗီဒီယိုတွေမှာသူအများရဲ့ပါတယ်အဲ့တော့ကိုဂျီမီရဲ့ဗီဒီယိုတော့မှအဲ့လိုသူတွေ့ရတယ်အဲ့လို fault
marketing နဲ့ interview တော့မှာသူရဲ့ major တိချောက်ကလေးတာပြီးတာပါလာလားကြောင်းရပါတယ်သူကသူ့ရဲ့စီးပွားရေးကိုမဟုတ်တော့ဘူးဒီကဒါ brand name ပေါ့နော်ဆိုတော့အ brand name ကောင်းလို့ဘူးဟာမျိုးရင်းနဲ့လည်းပြသချာပြရတယ်အဲ့လိုမျိုးအဓိကတော့ဒီ monetizing monetizing industry လောက်လည်းအခုလည်းနေပြီးကိုတော့မရဘူးတော့ထင်တယ်ပေါ့ creator အနေနဲ့အခုကတော့မြန်မာနိုင်ငံမှာဆိုပို့ဆိုတော့ကဲကိုဆိုတော့ကိုက build ทํา brand ambassador တယောက်လို့ဖြစ်လာမှာပေါ့အဲ brand တွေကကိုလာပြီးတော့အဲလာအကြရပေါ့အကြရင်ကိုအနေနဲ့ promote အဲ့လိုလည်းလုပ်လို့ရတယ်အခု brand ကိုစရရတယ်ကိုစီဝါလည်းကိုစရရတယ်ဒါဆိုတော့ကိုမှာ update မလို့ရှိရင်အဲ့အလုံးဟိုင်းလေးလောက်ရပါတယ်။သူများမပြောကြတာကိုဘက်ခုတော်တာမှာပေါ့။အော်ဗျာလေးမကြော်တာရရ။အဲ့လိုအောင်လဲကျော်စားရ။အဓိကတော့ကောင်းမှန်တာပြုလို့ရတယ်ပေါ့။ good attention တခုလိုပဲပေါ့။ဆိုတော့မကောင်းတဲ့ attention essential ရဲ့အများကြီးရောနော်။ဆိုတော့အဲ့လိုမျိုးကိုမကောင်းဘူး။အဓိက good attention ကိုယူစားကြည့်တာနဲ့ငယ်အကောင်းမြင်ရမယ်။ခက်ခဲကာလမှာပေါ့။ Okay အဲဒီရောက်လို့အောင်စတင်ရမှာ။အဓိကဒူးကနေဒီဘက်မှာအပိလဲဆိုချိန်မပြုံယုံကြည်ရဲ့။အဲ always or ကျွန်တော်ကတော့ what ကပြောရရင်တခုပေါ့နော်ပထမတခုပဲရမှာကျွန်တော်လည်းပြောလို့တခုပဲရဒီတိုင်းမှာကိုရီးယား email အတွက်ရှောင်းနိုင်ရမယ်အတက်ကောဟိုအကျိုးဆောင်မှာပေါ့နော်ဒါတော့ကျွန်တော်ယုံကြည်ရမှာဟုတ်ကဲ့ကို first step by step တော့အမှာပေါ့ဟုတ်ကဲ့ဒီက step by step ပေါ့နော်ပြောရရင်တခါလီမှာပြောရရင်ကိုရီးယားနိုင်တယ်တခြားလူတွေနိုင်တာရှိတယ်ဆိုတော့တချို့လူတွေကအတက်ကောမှာအောင်မြင်ရတယ်အရင်အမှန်ကကြည့်ရတဲ့သူမအောင်မြင်ချင်မအောင်အဲ့ဒီ20 30လောက်မအောင်မြင်ပြီးတဲ့တက်စပွန်နစ်အောင်မြင်တဲ့အောင်မြင်ရတဲ့အောင်မြင်ရတဲ့ရှိတာအဓိကတော့ကိုယ့်ရဲ့ level ဒီကနေ level တိုင်းတိုင်းချင်လို့မရဘူးပေါ့ဟိုပြောရရင်ကျောင်း level တဲ့ line level နိုင်နေတော့ကိုယ်မနိုင်နေပြောလို့နိုင်နေတော့ပြောတာတော့အော်ကျွန်တော်နည်းနည်း view တွေရနေတယ်ပြောတာအခုကျွန်တော်ကျတော့မရသေးဘူးအစ်စ်ကြီးကြကြမလို့အခုမှပုံကန်ကောင်းလို့ပါဒီအောင်လို့မှလုပ်တဲ့ဟာညာရှိတဲ့ဟာညာရှိဘူးအဲ့ကကို level 1တိမား level 2ရတဲ့ညာရှိမရဘူးအခုဆိုလည်းပြောရင်ဖြစ်ရှင်တဲ့ဟာကဒီချက်ပိုကောင်းကိုလုပ်ရင်ဒါပေမဲ့ပိုကိုကြည့်ပြီးတော့အဲ့ကိုခွင့်ပြပါရင်ဒါမှမဟုတ်ကြောက်တဲ့ဟာညာပါညာရှိဘူးပိုတဲ့ညာရှိအဲ့ကိုလည်းအတက်ငယ်အတက်ငယ်တာကတော့အတက်ငယ်ရင်မစားပိုကောင်းတော့တွေ့ုံရတယ်တွေ့ုံရတယ်ဒီချိန်ချင်းချင်းပိုကောင်းကိုလုပ်တော့ရတယ်အဓိကတော့ငွေရင်းစားပိုကောင်းနဲ့အတွေ့ုံရတယ်ဒီလိုရတယ်တင်းငန်းစားရတယ်အဲ့ပိုကောင်းကိုလုပ်ရတယ်ဒါတော့ကျွန်တော်ကြည့်ရအောင်ဟုတ်တယ်သူရအောင်မြင်တာပဲမြင်ကြပါကိုဘယ်လောက်စူးစမ်းခဲ့ရလဲဆိုတော့သိမတိကြပေါ့ကိုစူးစမ်းခဲ့ရဟုတ်ဟုတ်တယ်ပေါ့မဟုတ်တယ်မစ္စတာဘီလည်းပြောရတယ်သူသူအများကြီးဖန်တီးခဲ့တယ်နော်နည်းနည်းသုံးတယ်လားမတိကြလေသူအစမတိတာ1 2 3 4 5 6 7 8 9 10ပေါ့အကေမပိုင်းသူလည်းစုပ်ပြတက်နေရမယ်အတန်ပိုင်းသူလည်းကောင်းအောင်ပေါ့ဟုတ်ရှစ်ကို10အဲ့ဒါတထောင်တထောင်အောင်ပြေးပြီးတော့သူပြေးတခုပါအဲ့ဒါစေနာနာနာစေအဲ့ဒါကိုကျူရတော့နေကြီးပါလားအဲ့ဒီလိုကံမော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 ဆိုတဲ့ဟာကြီးတည်းအဲ့ဒီဒီပါဒီပါဒီပါကျူပြီးတော့အဆောက်ပြီးကျူပြီးပါတော့ဟာဘာလဲပေါ့ပြကြည့်ရတာကြည့်ရအဲ့ဒီမီသူကသူ brand of face brandy ရဲ့ brandy ရဲ့အချင်းအရှေ့ရမယ့်ကိုပေးလိုက်ပြီးစသဖြင့်အောက်နေတာပေါ့သူကကြောက်ခဲ့တဲ့အများကြီးကိုမြေကျူစားတော့ဟုတ်ငရရရေးပါရေးကြည့်ကြည့်ရနော်ကျွန်တော်ပြောတယ်တူနီအင်းဒီဆိုတဲ့လူရောက်ကိုလည်းပြောမယ်တူနီအင်းဒီဆိုတဲ့လူစနစ်မီကပဲမြေကျူစားတာသူအမီနာဆက်ပုံပါဘူးနော်အဲ့လိုပါအင်မကာကြီးကြောင်းလဲကျွန်တော်ပြောခဲ့အင်မကာကြီးရဲ့သူ25နှစ်ကလေးရည်ရွယ်ပြီးသာကြရတာသူအသက်20နှစ်တက်မှာ29လောက်မှာစတင်ပြီးတော့ YouTube မှာနေမှကြည့်နေနေမရတာအတူမှာဘယ်လိုလဲလဲမှာတော်ပြူရိုက်နေတာပဲဟုတ်တယ်ဟိုအခုတစ်ပိစားပြီးတော့မနေ့ကအတိအကျတော့ပြောင်းဒါတော့ကျွန်တော်ဟိုယုံကြည်ကြတဲ့အရာကျွန်တော်လည်းအဲ့လိုအဲ့လိုတွေးပြီးရှောင်းနေဒါပေမဲ့မင်းစိုင်းတော့ပိုကောင်းတယ်မှာအဓိကဘယ်လိုဖြစ်အဲ့လို patient လို့ရတယ်အဓိက patient ပေါ့အဓိကအဲ့ဒီဟာတွေအခုလည်းဆိုရတာကြောက်တာတကယ်ဟုတ်ပါဘူးဒီလိုပဲအလေးစားချက်ရဒီလိုမျိုးတွေများရပေါ့ဆိုတော့ကျွန်တော်တို့လည်းဒီလိုပဲသွားအောင်ပါပဲဘယ်တော့မှအခုဟိုဘာမလဲကဖုံးမှုတော့တော့ပတ်တော့နေလေနောက်မှယူသွားခဲ့ရအများကြီးပဲမိတဲ့ပြီဆိုတော့ဒီလိုပေါ့တော့လည်းနေတာအများကြီးဆိုတော့ဒီလိုပဲညတ်ပါတော့ဆက်ကြပါအခုဟုတ်တယ်ဆိုတော့အခု Facebook ကနေ monetization အကိုပတ်စံဘယ်လောက်စားလဲကိုဒီအဲတန်ကြီးနဲ့ follower တန်ကြီးနဲ့ဒီ watch hour ဘယ်လောက်လဲကျွန်တော်အဲ့ဒါဆိုဘယ်လောက်စားရလဲ။အိုးအကွာဟိုဟာဟိုဟာ monetization ပြည့်ပြီဒါပေမဲ့ဟိုဟာ6 hour တိ6 hour ဆိုတော့အတိမရှိတော့အတိမရှိတော့အတိမရှိတော့အဲ့ဒါအခုကြောက်ရောက်ကိုညတောင်းတာကတော့တူရတယ်အဆင်မပြေသေးတော့အ6 hour ဆိုရင်တူက watch hour follower တန်ကြီးလို့ရတယ်ဒါပြီးတော့ watch minute minute ပေါ့နော်အော်ဟိုတူက Facebook က minute
စစ်စစ်နိုင်ငံကြီးမှာကြောက်တဲ့ပေါ့နော်ဟုတ်တယ်အဲ့ဒါကြောက်တဲ့ကြီးပဲပေါ့နော်အဲ့ဒါဆိုအခုမှပြည့်ပြီဒါပေမဲ့ကျွန်တော်မလျှောက်ရဘူးဆိုတော့အဲ့ဒါနောက်တော့တော့နေတော့အာလျှောက်ရင်တော့ကျောက်လည်းထင်ပါဆိုတော့အခုကတော့မလုပ်သေးဘူးအဲ့တော့ဘာလို့လုပ်နေဆိုတော့အဲ့လို brand new ပေါ့အဲ့လိုဟာကိုဒီအနည်းပေါ့ပေါ့ကျောက်ကြားနေတယ်ဆိုတော့ဒီရဲ့ IP ကိုအခွင့်အရေးပါပြီးသားနေကြာကြာကြာဆိုင်မှာစနေတယ်လို့လောက်တာရောရှိတယ်ဒီဟာရရရတယ်တော့ဒီဟာကတော့ဒီဟာကဟုတ်တယ်ဟိုချောင်းဘူးရောက်တယ်လို့လည်းလာရတော့စင်မျိုးကရင်းကြီးอ่ะအကူတော်မှတိတ်လိုက်ပါပြီးရင်းကြီးတော့ပြောကြွိုင်းလောက်ဒီရင်းကြီးအောင်ဘယ်လိုပြောမလဲဒီဟာကစပရင့်ဘာတော့မာဂျင်အခီးလန်းတူလေးပေါ့ခီးလန်းရှိဘူးသွားတာဒီတစ်ခုတော့ဒီခုတော့အများကြီးရှိတယ်ပါအဓိကတော့good brand ပေါ့နော် brand တခုကိုကောင်းမွန်တဲ့ brand ကိုတည်ဆောက်မှာဆိုရင်ဒီဟာရတယ်အများကြီးပြန်ဒီ feel ဟို YouTube ကိုရတာအများကြီးပြန်တယ်ဒီဒီတခုအပေါ်ကတော့ app ဥစားပေးပြီးသွားဖြစ်တယ်ဟုတ်ဟုတ်ကဲ့ပါကိုကျော်လေကျွန်တော်နည်းနည်းစဉ်းစားကြည့်ရပါဒီ Facebook နဲ့ YouTube မှာကတို့ပြောရမယ်နည်းနည်းကွာခြားချက်ရှိပါဘယ်လိုပြောဆိုတော့အဲ Facebook YouTube မှာလည်းကိုကအကြောင်းအရာတခု follow ကြောင်းလက်ချလို့ရင် follow channel အများကြီးတက်တာပြီးအဲ့သူမှာအဲ့လိုချက်ကြ Facebook မှာကြတော့ပြောကိုဟို like ကန်like ထားမှာတော့ normal ဟုတ်ကို follow ထားမှာဒါမှမဟုတ်ကိုတငယ်တို့ကပြန် share တော့မှာအဲ့လိုမျိုးမှမြင်ရတယ်အဲ့လိုမျိုးညကို new feed အဲ့လိုမှကြားလာမှာဆိုတော့အဲကျွန်တော်စိတ်ထင် YouTube အများပို့ပြီးတော့လုပ်မယ်အဲနည်းနည်းအဲဟိုကို subscribe တော့ပေါ့နည်းနည်းပို့ရနိုင်တာလို့ဟုတ်တယ်အဲ့တော့ပြောပြောမယ်ကျွန်တော်ကမတူဘူးပေါ့နော်အခုမှဆိုရင်တော့အိုင်ဖာဖေဘူကပို့ရောအများကြီးပြုတ်နေမှာ YouTube ပေါ့ဗျအဲ့မှာကြောက်တယ်Facebook ကခက်တာလည်းခဲ့ရတယ် YouTube ကိုတွေ့ရတယ်။ဥပမာကျ YouTube အထက်တက်ခက်တယ် Facebook ကကိုတွေ့ရမှုပို့ပြီးတော့များနေတယ်ဆိုတော့အများကကျွန်တော် YouTube ကိုကြိုက်တယ်။အဲ့တော့ညီမနိုင်ငံကြီးက Facebook ကိုကြည့်ကြရတာ။ဗီဒီယိုကြည့်မယ်ဆိုတော့ YouTube အကောင်းဆုံးပဲ။ဟုတ်ဆို။ကိုရှာရှာရုပ်ရှင် search box အများကြီးရတယ်။ဟုတ်ဆို YouTube ဗီဒီယိုတွေဆို Facebook ကလည်းရောရောကြည့်ပါတော့ YouTube ဗီဒီယိုကြည့်မှာကြာ YouTube ဗီဒီယိုတွေဆို YouTube မှာကြည့်အကျဉ်းကိုကြိုက်တယ်။ resolution နဲ့ 180p လို့ YouTube ကြည့်ရပေါ့နော်။အော် I think ညီမနိုင်ငံကြီးလည်းနောက်ပိုင်း YouTube တွေYouTube ကိုကြည့်နေတယ်ဖိတ်လို့ရဖိတ်လို့ရဒါကြောင့်ဒါနဲ့ဘာလို့လဲဆိုတော့ Facebook ပါလူကြည့်နေရတယ်ဘာလို့လဲကြည့်တယ် Facebook မှာဒီနည်းနည်းလေးပါချင်ပါ brand name ကြီး brand name နဲ့ collaboration လုပ်တာဒီတစ်ခုလုပ်တာ Facebook မှာလည်းကြီးပါအခြေပြ YouTube မှာဘယ်တော့ညာကြီးဓာတ်ကြီးမကြောက်ဘာလို့ဆိုတော့အတူတူနဲ့ Facebook ပေါ်မှာရှိတယ်ဒါတော့အဲဒီလူကြီးတွေလူငယ်တွေဒီFacebook မှာရှိနေတာပြောရင်အဲ့လိုဆိုတော့ Facebook ကိုလည်းအဲ့ဒါနောက်မှ Facebook ပေါ်မှာတက်ကြတယ်ဆိုတော့အဲ့လိုအဖြစ်ဆုံးဝိုင်းလောက်ကြတယ်နှစ်ခုစုလို့တော့ကောင်းပါတယ်အဖြစ်ဆုံးမှလည်းပြောနေတယ်ယူမှလည်းတင်တယ်လို့ဟာနှစ်ခုစုလို့တော့ကိုကောင်းပါတယ်ဘယ်ပထမတိုင်းမှရှိရတာကောင်းတယ်အဂရီဘီဆိုဒီဂရီဘီခေါရက်ဝင်းကြီးမှလည်းဂရီဘန်နဲ့ရှောက်တာခေါရက်ဝင်းကြီးနဲ့အကျော်ပြန်ရှိဖို့စုပြီးပြောတယ်အဲ့လိုဟာမျိုးတွေမှကြီးရယ်ဘယ်လိုအလီကြီးရယ် Facebook ရှိရယ် YouTube ရှိရယ် TikTok ရှိရယ်ဆိုရမင်း Snapchat ရှိရယ်အကုန်အထွေမှရှိအကုန်မှရှိ Instagram ရှိအကုန်လမ်းပေါ်တိုင်းမှာရှိတယ်။လမ်းပေါ်တိုင်းမှာရှိတယ်။မာနီမာဒုညရဲ့ပလက်ဖောင်းတိုင်းမှာရှိတယ်ပို့ပေါ့။ကိုလူမှုတရားဘူး။ဟုတ်ကဲ့ပါကို။ဆိုတော့ဒီ YouTube ကကိုယ်ကမော်ဒယ်လေးရအောင်ရယ်။ဒါပေမဲ့ကိုယ်ကကြီးရလို့ရ VPN ကြောမကြည့်လို့ဆိုကိုယ့်ရဲ့ view အကြိမ်တန်းကြီးပါလို့ကြော်ပါသေး။ကိုယ့်ရဲ့အဲကိုရနေတဲ့ပတ်စံ7ဒေါ်လာ3ဒေါ်လာအဲ့လိုကိုရတဲ့ amount ကနည်းွားကို Facebook နဲ့စာလို့ရှိရင်အဲ့ဒါကြတော့ဘယ်လိုဖြစ်လဲ။ဟုတ်ကဲ့။အခုတကယ်ကြီးရလို့အတိရလို့ကြော်ဒီပိုင်းကြည့်ရတော့ဒီပြန်ကြောင်းကြီးတော်ကြီးကိုရှင်းနေဆိုတော့ဟိုအားကြောင့်ပြောရင်ဗျာပုံပြောမယ်ပြန်ရေးတော်ပြီးကြည့်နေတယ်ဘာမင်းအဲဒီမျိုးကတော့ပြောတော့ကိုတော်မှကိုလေးပြောတယ်ကိုပြည်ကမှကိုနေနေပြီးကြည့်ကြည့်တော့ဟုတ်ဒီတိုင်းဝေဝါဗျာဒီမှာကျ YouTube ပေါ်မှာလည်းဝေမရဘူးအဲဒါနဲ့ခါလေး Facebook မှာလည်းဝေမှာပဲ Facebook ကဒီအခက်ခံခံရတယ် Facebook မှာ YouTube ပေါ်မှာပဲဒီပြန်နဲ့ကြည့်လိုက်တာတော့ဆိုတော့ဒီတိုင်း YouTube ပဲကြည့်ကြည့်မယ်ဒီတော့ခိုင်ဒီပါဒီ VPN ရဲ့နှိမ့်ကလာတယ်အရင်အရှိကြတာပဲဟာစောက်နေရတာအရှိကြတော့လူရက်ပြောရတယ် step ပြင်းကြတယ်အဲ့လိုအဲ့လိုမှမဟုတ်ဘူးဒါပေမဲ့လည်းစွန့်ကြည့်ပြင်တော့ကိုကောင်းပါတယ်ပေါ့ကိုယ့်ကိုပေါ်ကြရင်ဒီကြည့်မယ်ဆိုတော့ VPN လေးကို click ပြီးဆိုပြီးဖွင့်ပေးဒါမှမဟုတ် VPN ထဲမှာလည်းဒီလိုကျွန်တော် scroll ကြည့်နေဆိုရင်ဒီလိုလေးကိုကြည့်ပါ VPN လေးကိုကြည့်ပေးပါပေါ့ဒီလိုလေးပြောကြရင်တော့တက်ပြီးဆိုတော့ဟာလေးလက်တာအာဟုတ်ကဲ့ကိုကျတော့အကိုနောက်တစ်ခုမေးချင်တာအကိုဒီကိုဗီဒီယိုတို့လုံးဝတေးချာအက်ဒစ်တယ်ဟောအဲဘယ်လိုပြောရမလဲကိုဘက်ကဗျာလုံးဝအသက်နိုင်ဆုံးလုပ်ပြီးတော့ဒီကောင်းတဲ့ view တခုဖန်တီးခဲ့ဒါပေမဲ့ကိုကကိုရောက်ချင်တဲ့ကို view ပေါ့ကိုရောက်ချင်တဲ့အဲ like အရေးအဲ့လိုမေးရရင်အကိုဘယ်လိုခံစားရလဲကိုအမ်မင်းဘယ်လိုလဲ
ကောင်းပါတာဘယ်လိုလဲအနည်းငယ်ဆုံးပုံစံသားဟုတ်ပါလူကြီးတောင်မှလူငယ်တော့ကျွန်တော်ကအရင်ကြည့်ဘူးကျွန်တော်တော့တရားအရင်မကြည့်ဘူးစက်ခွင့်မကျော်သေးဘူးအဲ့ဆိုတော့အဲ့ဒါ AK ပေါ့နော်အဲ့လိုမှရှိရဲ AK နဲ့စက်ကောင်မှအဲ့ဒီပေါ့ဆိုတော့အဲ့လိုမှရှိရောဟုတ်ရဲ့စိတ်ကောင်းမှုရှိနေရတော့ပူဖြစ်ဖြစ်နေတိုင်းမဖြစ်ဘူးကွာဟုတ်ဒီနေ့ credit ဟာတာတွေကဒီ credit ကောင်မလေးအရင်ကြိုက်ကောင်မကြီးဟာရဲ့ဘောကြအဲ့တဘောကြတဲ့ကောင်မလေးကအဲချစ်တယ်လို့ပြောရတယ်ကွာချစ်တယ်လို့ပြောပြောနီးလိုက်တယ်ကွာနီးမကြိုက်နဲ့ငါ့မှာ pressure ကိုကြည့်အောင်ရှိတယ်ကွာ pressure ကိုကြည့်အောင်ရှိတယ်ဘလူးကန်ကဟက်ကော်ကြီးကြဲခဲ့မှာအိုးဒါကောင်မလေးရှစ်ဘယ်တွေ့တာအဲ့ဒါမှမဝင်ဘူးသူကဒီကောအများကြီးပုံမှန်တော့အထင်သားလို့ပြောသူကဒီရီပေါ်ဖော်မန့်မကောင်းလို့ရှိရင်သူကခံစားတယ်အညစ်ခံအခုကြည့်နေတဲ့လူတွေကမှအညစ်ခံရဘူးတဲ့လူတွေဆိုသိတယ်အဲ့လိုအဲ့လိုပြင်နေတော်တော်ကြီးဆိုရယ်ဟုတ်ကဲ့ကိုဆိုတော့အခုအဲ့လိုပြောကိုကဘယ်လိုပြောရမလဲအခုအခုမှစလုံးမဲ့ beginner ဆိုတော့ပို့ဆိုးမှာပေါ့သူတို့အဲ့လိုကိုကဗီဒီယိုလုံးအသက်နိုင်ဆုံးဖန်တီးတယ် viewer viewer ကိုလိုချင်တဲ့ viewer မရအောင် light တွေမရအောင်ဒါကိုကိုယ်ကိုဆက်မလုပ်တော့တိအောင်တွေးဖို့ရတူရရှိရရှိမှာအကိုရောဒီလိုကိုဒီကိုလိုချင်တဲ့အတိုင်းတာတခုမရတဲ့အတွက်ကိုဆက်ပို့မလုပ်တော့ဘူးကိုတွေးခဲ့ရရရှိတာကိုအာရှိဘူးဘာပြည့်ရမယ့်ရလို့ဒါဘယ်လိုအကြီးအကျယ်ဘုတ်တွေ့ကြောင်ဒါဒီလိုမဲ့ပြန်ဒါပတ်စံရဘူးကောဒီတော့တက်နေမိရတယ်ဟိုတရားရတယ်လုပ်မယ်ဆိုရင်တွေးပါပေါ့ဒီဟာကဘာကြီးမှန်းဒီလုပ်တယ်เนาะကိုယ့်ရဲ့အကြောင်းကြီးအဟေးအကိုဟာပေါ့အကိုလိုကြောင်းအကိုဟာအသက်30ရောက်နေ35ရောက်နေအကိုဒီ session နေမှာဒီလိုဟာတွေ့ရဲအလူငယ်ကကောင်းတဲ့အားကြီးပြောရဲကောင်းတဲ့အားကြီးလုပ်ရဲတော့ document တွေလုပ်ရပြဆိုတော့ presentation ဒီပိုင်းမှာမတင်တဲ့ဟာတွေရှိတယ်နောက်တော့တင်ပြမယ်ပေါ့အဲ့လိုဟာမျိုးတွေတင်မယ်ပေါ့အဲ့လိုစဉ်းစားထားတယ်ကို document တွေလုပ်ရဲဥပမာဒါကြီးလုပ်ခဲ့ဆိုတဲ့အကြောင်းကြီးပြောရိုက်တယ်ပြောတယ်ချင်းနေကိုအတော့ရရမှာပြန်ပြီးကြည့် I really proud of myself အဲဒီကိုရင်နေရတဲ့အချိန်မှာဘယ်တော့မှနမမရနေတဲ့ကိုဒီဒီဟာလုပ်ကြလို့မှနမချခဲ့ရဆိုတော့မဖြစ်ရင်ပေါ့အဓိကပြောရင်အဲတော့ဒီ economic လို့လို့နမမရဘူးဒါကြောင့်ဒူးချက်ရညာရဟုတ်ကဲ့ဒူးရရပူပေါင်းတယ် motivation ပူတတ်တယ်ဒီဟာရ everything ဒူးရမရလို့ဒီဟာရဟာတက်ကြည့်တာပြန်ကြည့်မယ်ဒီလိုဟာဒီလို documenting ဆိုရဲသဘောကိုကိုကသဘောထားပြီးပြတာဆိုတော့နေတော့လေအကိုအစီအရတော့မတိအကိုမတိကြီးတိပြူရရတော့အဲ့တော့နည်းနည်းသူကစီမိုင်းတော့မဟုတ်ဘူးကို့တော့ကိုကြိုက်တာကို့အကိုကို့အကြောင်းမပြောနေတာကို့အဲ့အကြောင်းလေပြူများပြောမယ်ဆိုပြူနဲ့ကို့မေးပြီးတော့တရားမကြားပါဘူးအဲဒီလိုတော့အနေနဲ့မရှိတော့ငါ့ရှောက်တော့ပူပြီးတော့ကြားရတယ်အော်သူပြီးကောင်းတာပေါ့ဆိုတော့အဲ့အသက်မတိကြီးတိတော့ရိုက်သွားတဲ့ဆန္ဒရှိပါတယ်ပြူရရတော့ဟုတ်ကဲ့ကိုတော့ဒီကဒီ content creation မှာကို hobby ကိုနေကိုအရင်ဝါဒနာပါလို့တုတ်တာပေါ့ဆိုတော့ဒီ content creation ကို career တကူအနေနဲ့သွားလို့ရတာကိုလုံးဝဘာမှမလုပ်တော့ဘဲနဲ့ဒီ content ပဲ career ဘယ်လိုလဲအဲ့ဒီအများကြီးတွေက content ကြီးอ่ะအညီလေးဟာဆရာဝန်တယောက်ဆိုရင်ဒီ content creation စတယ်ခင်ဗျားညီပါအားရွေးတယ်အာသူက medical student ဆိုပြီးတော့သူရဲ့ဘဝရောင်ရဲ့ပြတာ the day in the life of the medical student Cambridge University ပါ။ဆိုတော့အဲ့လိုအမျိုးမျိုးတော့အသာလေး Cambridge ဘာလို့လဲ။စာရင်းမပိုင်းတင်ရတယ်။ Okay အခု9ရက်ထုတ်ပြီ။ AI whatever to my share this 5 AM I'm uncle waking up a something ပေါ့နော်။ဆိုတော့အဲ့လိုအမျိုးပြောရင်ပေါ့နော်။အဲ့ဒီအရာတင်ပြီးရတင်ပြီးတော့တွားတိုက်တယ်ပေါ့နော်။အဲ့ပြီးတော့ style လို့တွေကိုဒီကမှာ camera ပြထားလိုက်တယ်။ AI style တွေအဲ့လိုပေါ့နော်။ဒီကမှာ document လေးဆိုတာပဲ။တွေ့ဆရာမတယောက်လည်းလုပ်နေတာ။ Okay ဆရာမတယောက်ကိုဆရာတော်ကခွင့်ရတယ်တဲ့။အဲ့လိုနေဆိုပြောရတယ်အကယ်၍ခွဲစိတ်တာမှာဆိုလူလူ share လုပ်ရတယ်ဒီအကြောင်းကို content creation ဆိုတော့ဗာလဲ part of the career ဘာနဲ့ပြုလုပ်ရလဲအခုကစီးပွားရေးလုပ်ငန်းကြီးကြောင်းလဲကိုယ်စီးပွားအကြောင်း share လုပ်လို့ရတယ်အခုကောင်းဘူးဗာလဲကောင်းကင်ဆိုတော့ဗာလဲအဲ့လိုကောင်းကင်ဆို strategy ဆို share လုပ်ရတယ်မနိုင်ရပါဆိုလဲအခုကို engineer နဲ့ engineer အကြောင်းကို share လုပ်လို့ရတယ်ကို engineer မှာ okay အဲ့ကိုလောက်လဲအကြောင်းပြောလို့ရတယ်ကိုကစီးရောက်နေဆိုရင်အော်ဘုန်းကြီးပညာရေးတော့တယ်ပေါ့လည်းလုပ်ရတယ်ပေါ့နော်ဆိုတော့ကျင်းပဲတော့ဘယ်ကောပါလိမ့်တယ်ခေါင်းထဲမှာကြရလို့ရတယ်။ကွာအကြောင်းသားပေါ့နော်ဆိုတော့ကွာအာဂျီချေစစ်တက်နေရဲအာဂျီနီယောပေါ့နော်အာဂျီချေစစ်တက်နေကြီးတက်နေဟုတ်ပြီကြီးကြီးရောဘာဖြစ်တယ်ဖြစ်ချက်ဖိုင်ယာဆက်ချက်တာပဲပေါ့နော်ဟုတ်ပြီသူရနေရတယ်အဲဆက်ဘာလို့ဖြစ်လို့ရတယ်ဒီဟာကွာခေါင်းထဲမှာဒီကေရတခုမလုပ်လို့ရတယ်ကွာဘာလို့ဖြစ်နေလဲဒီခေါင်းထဲကိုဖိတ်လို့ရတယ်
Okay, cool. So go daily flow လေးလည်းရိုက်လို့ရတယ်เนาะပြီးကိုစားပြရတယ်လည်းစားပြလို့ရတယ်ဘာလို့မျိုးပုံစံမျိုးပေါ့ Okay, cool. ဆိုတော့ကိုဟုတ်ကိုပြောတာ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 ဆိုတော့အကိုနောက်တစ်ခုကအကိုဒီအကိုမှစလုပ်မဲ့ဒီ content creation content creator လေးပေါ့ beginner လေးပေါ့အဲ့လို beginner တက်ဆိုရင်အကိုပါရင်များပြောချင်နေတယ်တို့တွေအတွက်အကူကတော့အများကြီးရောက်နေပြီတော့ဟုတ်ဘူးဒါနဲ့ဒီပြောင်းလဲလမ်းလမ်းတစ်ခုတော့စပြီနော်စပြီတော့အလေကိုရောက်ပြီးတော့အကောင်းဉာဏ်ပြောင်းတော့ပြီးနေတယ်ပေါ့နော် running လုပ်နေတယ်လို့ပြောနေတာတဲ့ဆိုတော့ဟိုကျွန်တော်ရခဲ့တဲ့အတူတူတစ်ခုပေါ့နော်အဲ့ဒါတော့အကျုံးလဲအပီယိုရီကိုအစတင်ရိုက်ချိန်မှာဟို quality ထက် quantity ပေါ့နော်အရေးတွေးတဲ့အရေးအတွက်ကိုပြန်ပြန်ပြုလုပ်တည်နေအခုဆိုရင်ဒီပုံစံတွေတော့ပါတော့တပတ်မှတည်မှာပြီဆက်နေပို့လို့တယ်ဆက်နေပို့အတူတူဆက်နေပို့ဆက်ကြည့်တော့ဆက်နေပို့လို့တယ်လူတွေလုပ်နေမှာဟုတ်လားဒီလိုပဲများအဗီယိုဒီဘုတ်ကပေါ့ကိုရှင့်အများကြီးဆက်နေပို့ကိုပတ်ပတ်ကိုရှင့်စေရတယ်ဟုတ်တယ်မလားဆိုတော့လုပ်လို့မလုပ်ဘူးတိုင်းဟိုဘယ်လုပ်ခဲ့တာပေါ့ဒီအဆောင်ဘက်က quality ကိုအရင်ကတည်းကပိတ်ပေါ့နော်လုံးဝလုံးဝလုံးဝနေတည်လာပြီဆိုရင် quality ဘက်ကိုသွားလိုက်ပေါ့နော်ဆိုတော့အဲ့လိုတော့နေတာအစီအစဉ်ပဲကြာတယ်ဒီဒီဟာတခုတော့ဖြစ်ပုံမျိုးလာတယ်ဟောတော့ရှင်းလို့လို့ဆိုပြီးတော့အပြင်ကမှာ cable တခုထူထားတာတခုလုပ်ဖို့ထားတာဟာဒီအကြောင်းမဲ့ဖြစ်တခုပဲဖြစ်နော်ဒီဟာတခုပဲလုပ်ပြီးတော့ဖြူနေရရှိရကြာပြီးတော့ကျွန်တော်ကြီးတိုက်ပတ်သွားနေမယ်အဲဒီမဲ့တခုတောင်းအားပြီးတော့အတက်ငယ်လေးစပြရတယ်စက်နှစ်ငွေတော့ရှင်းနေကိုနေရွယ်ဆိုမီလီယံဖြစ်နေပြီတို့ကားရဲ့အကြောင်းပြေးကလေးကြီးကြည့်နေရပဲခုလည်းပါလဲအဲ့အကြောင်းမပြောလို့ရှိရင်ဘုန်းတော်ဆိုတော့ပြေးတဖို့လာမယ်အဲအဲ့လိုအလိုဟာမျိုးလေးရှင်းနေကိုနေရွယ်လက်တို့ကားရယူအစားပြရတယ်လို့အပြည့်ရတဲ့ YouTube မှာအမြင်ရရှိလို့ရရဲ့ subscriber နဲ့အများကြီးပဲဗျာကပအကောင်းဆုံးလူတွေအကောင်းဆုံးလူတွေထဲမှာတော့ပါရတယ်ဆိုတော့ဘုံငွေရွေးလေးစားရရဲ့အဓိကကအဲ့လိုပေါ့နော်ဟိုဘယ်တော့မှစိတ်ကြပြပြန်ပြီးလို့အော်အပတ်စဉ်အခုပဲပြနေတာပေါ့တော့ကိုအားရရှိနေကိုကိုစတန်ဒီပေါ့နော်စိတ်ကြပြန်ခံကြည့်အခုဒီကိုရတာပါလိမ့်မယ်ဒီကူကဟိုတပြစ်မောင်မီနောက်နှစ်ပြီပဲပုံပြစ်မောင်မီနောက်ပြီပဲတခါမှမပြီးဘူးအဓိကပါရင်းလို့လို့ရဲအမားရိုင်ဒီလို့လို့ရဲအရေးကြီးတိလာခုနကပြီးဆိုဟာကိုအခုလုံးပြပိုတိလာရင်းအားရှိတယ်ဒီကမှာလုံးဝမှာဒီဟာရတိလာပါဆိုတော့ကိုရဆက်ဘာလို့ဟာမွေးနေတီးလုံးလုံးနဲ့မတိလာတယ်ဒါတော့ကျွန်တော်ဇေပေးနေမှာဒီကအဆင်မကြပါဘူးအဓိကဒီဟာပြောရရင်ကိုကဘာဖြစ်လုပ်ရရလဲအဲ့ဒါတခုလို့ဒီလိုပြောချင်မှာတောက်ချင်လုပ်ရရဆိုဘယ်လိုဟာမျိုးဟုတ်ကဲ့ပါဟုတ်ကဲ့ပါတတိယနဲ့တင်သွားမှာပေါ့နောက်ဆုံးမှအဲကိုတတိယနဲ့တတိယကိုဆက်ပြီးဟုတ်ကဲ့ဟုတ်ကဲ့ပါကိုအခုနောက်ဆုံးအနေနဲ့မေးချင်တာဒီကျွန်တော်တို့ဒီအဲကျွန်တော်တို့ရဲ့ကျွန်တော်အမြဲပြောတာတော့ NFT crypto ကြောင်းပေါ့ဒီခေါက်ကတော့လည်းထူးထူးလေးပြောအောင် content creation မှာပြောတာပေါ့ဆိုတော့အခုအနေနဲ့ရောဒီ NFT crypto တွေကိုဘယ်လိုမြင်လဲကိုကိုလည်း NFT ကြောင်းပြောဦးရဲဆိုတော့အာပြောမှုတွေအဲ့ဒါပြောပါလေဒီလေဒါကိုလိုက်ပြီးတော့တော့နေတယ်ပေါ့တော့လေးတိတ်ကျွန်တော်ကမြန်မာစာရဲ့အမှားထုတ်လိုက်တိတ်မှားတော့ဆိုတော့အာဒီအပေါ်ကိုတင်ရကြည့်မနေ့ကလေးမှားဆိုရေးမိပါတော့ sorry ဘူဂိဖက်စိတ်ကလည်းမြန်ရောရပါဆိုတော့အဲ့ဒါ busy အဲ့ဒီနောက်ပိုင်းနောက်ဆုံးမှထည့်ရပြအဲ့ဒါထည့်လို့စမ်းတာမရှိဘူးကျွန်တော်အတော့ကြာတယ်ဘောင်းခွင့်ဆိုတော့အဒီအဲဒီခရစ်တိုအခုတော့တော်ရချင်ဆိုအနည်းလေးအရှင်မကောင်းတဲ့အချက်ကျန်တဲ့ဒီဟာဖြူရှာနော်ဒီဟာဖြူရှာဖြစ်ဒီအနာကပါကြရေတုံးတုံးမှာတိူတိရတဲ့ NFT ဆိုသဘောကြရဲ I think this investment တခုပဲ investment လုပ်ရတယ် trade လုပ်ရတယ်ပေါ့နော် NFT အရောက်ဝယ်လေးပေါ့နော်ကျော်လုပ်ရတယ်သဘောကြရဲအဲဘာရမိနောက်နဲ့တုံးမှာ marvel နဲ့ဆက်မဲ့ဂျွန်လုပ်ရတယ်ပြောမှညာ internet ဆိုရင်980မှာတော့ပေါ့ဘာမှမယူဘူးပေါ့ internet ဆိုတာဒူးဖြစ်လာတယ်ဒီ cryptocurrency လို့ဒီ blockchain metaverse တွေဆိုတာလည်းအဲ့လိုပဲကျွန်တော်အရင်သဘောကျဆိုပေးတယ်ဒီလိုလေးတာသာဒီနေ့ကျော်လည်းခင်ပြတဲ့ပြောင်းဒီနေ့ညမလို့ page ကို like လုပ်ထား Okay ဟိုကဒါကို NFT မလုပ်ဘူးဒီဘာဒီ blocks all ထွက်လာတာလုပ်နေတယ်အာ new value တွေတည်းတော့ NFT ကြောင့်နေဖြစ်တယ် cryptocurrency ကဘယ်လို why ဖြစ်လဲဆိုတော့နေဖြစ်တယ်ဟိုဟာဒီနေ့ခင်ပြတဲ့ပြမတဲ့ငယ်ကြီးတယောက်ကဒီဟာတော့တိကျနေတယ်ပေါ့ဒါကိုရေးတိကျနေတယ်အဓိကကျွန်တော်လည်းပတ်နေရအောင်ဆိုတာတဲ့ဒီဟာကအနာဂတ်မှာဘာလို့ဒီဆက်လာကိုအလုပ်ပြန်ဆက်လာမယ်ဆိုဒီဟာနဲ့ဖိနန်ဆ်လို့ခြားနိုင်မယ်ဒီဟာမျိုးပေါ့တော့တိတိကျကျတင်တဲ့ဟာတခုကျွန်တော်မြင်ပါတယ်ဒီဘက်ကိုကိုပြောရလဲတော်တော်လေးကိုစုံလင်ပါတယ်ဒီ creation ဘိုင်းနဲ့ပတ်သက်လို့ရင်တော့လုံးဝအဆုံတော်တော်စုံလင်နေတဲ့ဒီကိုရဆောင်ရှောင်းလေးတွေရောစူးစမ်းမယ် step by step လေးရော
ကိုလက်ရှိလုပ်နေရလေးအကုန်လုံးပြောတော့တော်တော်လေးစုံလဲပါတယ်ဆိုတော့ဆိုတော့ခုနောက်ဆုံးနေတော့ဘိုင်မှာခဲ့ခြင်းတည်းလေဒီခုကြည့်နေ view ရတယ်ကိုအဓိကကတော့ပထမဦးအနေနဲ့ဟိုပြကြပြရမှာ send you send it out တကယ်မှာပြကြပြရတယ်ဆိုတော့ different ဒီလိုဒီလိုညံဖီလိုအားဒီအားလုံးကျွန်တော်ကြည့်ဖြစ်ပါတယ်ပေါ့ဆိုတော့ဒီလိုပြကြပြလို့လည်းကျွန်တော်ဒီလိုပြပြောင်းနေကြောက်တော့ရှင်တာပြောနေတာဟိုညောင်းဝင်လာနေညောင်းပြလို့ရတာဒီလို pocket pocket ကိုလည်းလိုလိချင်လို့အကောင်းကြီးညီမညီမလေးဟို pocket ကြီးနေတာဖြစ်နေတယ်ပေါ့ကျွန်တော် pocket ကြီးရတာကြိုက်ကျွန်တော် pocket ကြီးအရင်ခေတ်စားတယ်ညီမညီမလေး pocket ကြီးနေတာလုပ်တည်နေအဲ့ဒီကျွန်တော်များအော်ခွေတူဘောလုံးခွေတူကြောင့်ဒီ channel ပြနေတဲ့ page ကိုလည်းကြီးစုတည်နေ။ဒါပြီးဒီအလုံးကြည့်နေတဲ့ page ကိုလည်းအာကြည့်ကြည့်ပါမယ်ပေါ့နော်။အတင်းဖြစ်တဲ့ကျွန်တော်မသိဘူးကြည့်နေတယ်ဒါပေမဲ့ကြည့်နေတဲ့ channel ကိုလည်းဟိုကြည့်ပြီးအဓိကကတော့ကျွန်တော်ပြောတဲ့ position ကဆရာရယ်ပေါ့ကျွန်တော်ခက်ခက်ကာလာကိုဒီနေဆိုင်ရရပေါ့ဆိုတော့အားလုံးကိုကြည့်နေလို့ကျွန်တော်သိတယ်ကြာမဟုတ်ဘူး။စမ်းနေရမဟုတ်ဘူးတခုပေါ့အစိတ်တည်းပြလိုက်ကြရမှာမဟုတ်ဘူးဒီနေ့ဖယ်ဒီနေ့ပြမယ်ကိုလည်းတခါလေးဖြစ်တယ်ပြောရရင်ဒါမှနိုင်ငံရေး motivation speaker လည်းစိတ်ညစ်တာပဲဆိုတော့သိရမယ်နဲ့ကျွန်တော်အားလုံးကြားကြမယ်ဆိုတော့စိတ်ညစ်လို့ရှိရင်တော့ကိုယ့်ရဲ့ email ပဲယူရအောင်ဒါဆိုရင်တော့စိတ်ပြပါလိမ့်မယ်ဒါတော့ကျွန်တော်ပေးချင်တဲ့ message ပါကျေးဇူးပါတယ်ဟုတ်ကဲ့ပါကိုကိုယ်ကတော်လည်းတော်တော်ကျေးဇူးတင်ပါတယ်ဆိုတော့အားလုံးကဒီနေ့ကြည့်နေတဲ့ viewer လည်းတော်တော်အဲအချိန်ကလေးနဲ့နောက်ကျသွားပြီဆိုတော့ကျွန်တော်ဒီနေ့ live လေးကိုဒီမှာပဲဆုံးသတ်လိုက်အားလုံးပဲခုနိုင်ပါဒီအဲစနေတူကြီးရဲ့ view ကတယောက်ချင်းလို့ထိုင်အောင်လည်းကျေးဇူးတင်ပါတယ်